မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်မမြကကိုတဲ့အသက်ကြီးလေးယောက်ျားတက်ဘူးအဲ့ဒီယောက်ျားတက်အသက်စိတ်မချလားစိုးရိမ်ပူပန်တာတော့ဝင်တူအဲ့ဒါအပြစ်ဟမ်အပြစ်လားအဲ့ဒါအောင့်အရန်ချစ်လို့လို့ဖြစ်နေတာလေလေအဲ့ဒါမမြကကျွန်တော်ကိုချစ်တာမဟုတ်ကိုကိုကိုချစ်နေတာဒီမှာမမြကလူတယောက်ကိုချစ်မိပြီဆိုလို့ရှိရင်အဲ့ဒီလူကိုစိတ်ဆင်းရဲအောင်စိတ်နောက်ဆက်ပြောင်းဘယ်သူမှမလုပ်ကြဘူးဗျကျွန်တော်မမြက်ကိုလက်ထပ်ဖို့အတွက်အများကြီးစတေးကြရတယ်မမြက်ရမမြက်အဲ့ဒါတိတ်လာဘာလို့စတေးရတာလဲဘာလို့စတေးရတာလဲအဲ့လိုလားပြောစရာဆိုရင်မမြက်ကလည်းပြောချင်ရအများကြီးပဲဘာမဟုတ်တဲ့ယောက်ျားတယောက်တမူးထားပြီးလက်ထပ်ခဲ့မိတဲ့အတွက်အဲ့ဒီဘာမဟုတ်တဲ့ယောက်ျားမမြက်ကိုလက်ထပ်ပြရဆိုတောင်းဆိုခဲ့ဘူးလို့လားကျွန်တော်ကမမြက်ကိုလက်ရောခဲ့ရတာမဟုတ်ဘူးတော့တော့တော့အဲ့ဒါပြောနေတဲ့ကျွန်တော်မပြကိုမချဘူးကျွန်တော်မပြကိုမချဘူးကျွန်တော်မပြကိုမချဘူးပြန်ပြောပါဟမ်ဘာကြောင့်လဲဘာပြောလိုက်ကြလဲWe'll be right back.
穿的棉袄，你快点别要。啊，那你买的表？这么高利嘛，恐怕出来了，怕被他们没得路，两百抽也多路。干啥呢路？我陪你安排的呀，我。哦 ，TV TV， 那我过来没？过来没？拿，好比好比。毛总，杨磊。哦，咱们俺路干什么的？我改变的路嘞，咱们做平平来吧，喏。好给我，哎，改一条路呀，来。好给我嘞，我今朝陪我多阿妈嘞。那肯定就难得了，爸嘞。我今朝来乌王寺啊，改变部署比较多来着吧。哦，好的，乌王寺帮不了了。哦，乌王寺都帮不了，怎么样？我先查吧，叫他下几杯吧，没。哦，下吧。我往这那边先来吧，我比较离家这的姑姑老点是路线嘞，前面就那路我小风车吧，妈呀吧。那是往这边来呢，妈我小拉开的。刚买一把，这让我开皮包。记住吧。好。阿爹那边生拉皮的，都是阿那边新马苏路哩，阿那边马来古人古家要拉着了，要皮的。要吧的呀，我并不来到身边啦。皮吧的行，都啊，生来是不一样的，阿爹那里滴滴喳喳滴滴答答，现在我都这马地方小忙不住吧。哦，都啊要他们家的哟，都那边说说好呢。哦，都不阿里讲比我们说喏，现在那我讲嘛的呀，我都没把他们洗脚了哩。米巴的事情，阿拉拢话嘞，米巴的姐妹也好，或媳妇也好，都话交往你来出来呢，路边路人来呢。我米巴的咪死着嘛呗，都把伊捧起叫来啦。哦，我说都话老老实，把伊捧起来捏捏啦啵。好吧嘞，把伊捧起来捏吧嘞。交往得不？我生来比他嘞个咩？我都话啥样着啦？你公路里咩一把嘛？我都把伊捧起来，你他妈老老不拉比他啦？啊，都话硬硬的地家。别拿我去干那系列的了，明天都先去玩了呗。我往这边来，刘刚爹要压了保险，给了我皮皮。这老阿婶没皮的，家里啊，你三两三五有养皮的，手上里啊，钱就这样吧。给，阿婶，今晚来多来我们，我老妈呗，你先追了不？我往这来就问，应该问个我。哦，好个好个，打平了。好的好的。Thank you.
ตัวยกดําไม่จ๋านี่กูตัวน่ะเมียซอๆอ้องเนี่ยโอ้ตู้บัวนี่จองดีออกมาจองเนี่ยยันตนาโหบ่มาเลยเปียกูตู้มีบ่าเลยไม่ชี้จ๋าหรอกเปียมีบ่าเลยชี้ได้กาลาตรงมาเลยมีบ่าเลยจําใหม่อย่าโหสีบ่าอย่าโหตัวจองวันนี้ไล่ถั่วไล่เนี่ยอะลุไปลงไล่มีบ่าเลยไม่ชี้หรอกมาเว้ยตู้บ่าอยู่บ่าชี้ยอกล่ะเสร็จแล้วพี่ได้เลยพี่ ตัวสายันดอล่ะนี่กงรีไม้ป่ามาอ๋อตัวแลงาบัวหลุบาเปล่ะตัวอเส้นปี้สิจินเนี่ยผีท้าได้สามมือเว้ยสุดาวเลยเอาสิจินเนี่ยอันนี้ละทักแค่กูอยู่มาอ๋อมาเดี๋ยวเราได้สิจินผิดแค่บ่รู้ผิดหลุตัวเจ้านี่เราต้องซึนซ้ํามีเนี่ย ตัวเองเอาเนี่ยเราดูเราเอาเนี่ยเอาเนี่ยเราดูเราเอาเนี่ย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 
ဲ့မင်းရဲ့ပညာရေးအတွက်ကူညီပေးမယ့်လူတယောက်ရှိနေပြီကျွန်တော်ကူညီပေးမယ့်လူဟုတ်တယ်ဘာလို့လဲဟုတ်လဲဘာလို့ကျွန်တော်ကူညီမှာလဲမခင်မြတ်သူတဲ့ဟိုတကောင်ကလမ်းမကားပြတော့မင်းသွားပြီးပြင်ပေးတဲ့အမျိုးသမီးပေါ့နေမဟုတ်လေ तू ကဘာဖြစ်လို့ကျွန်တော်ကူညီပေးနေတာလဲဘာဖြစ်လို့လဲဟောအဲ့ကားပြင်ပေးတော့မင်းရဲ့စူးစမ်းမှုရိုးစမ်းမှုလို့ तू သိတယ်တဲ့အဲ့ကလေးမျိုးတယောက်ကပညာရေးမှာလဲတော်တယ်ဆိုတော့ तू ကကူညီပေးနေတယ်တဲ့ကွာဒါမဲ့ဦးလေးကကျွန်တော်နဲ့မှမသိတဲ့ဒဇင်းတယောက်ကအဲ့လိုမျိုးကြီးကူညီပေးမယ်ဆိုတော့ကျွန်တော်တော့လက်မခံချင်ဘူးကျွန်တော်လက်ပြမတန်ဘူးလေဟိုမင်းအဲ့လိုမျိုးတော့တလွဲမာနာမထားပါနဲ့ကွာတစ်ဖက်သားရိုးသားဖြူစင်ကူညီတယ်ဆိုလို့ရှင်မင်းလက်ခံမှာပေါ့ဟာပြောရုံမလားနေပြီအချင်းနေကောင်းကောင်းတည်ကျင်လို့တမင်တကာဝင်လာတာဒီအောင်စီပြုံးနေပုံထောက်ရင်တော့အချင်းနေကောင်းတယ်ထင်တယ်ဟုတ်လားဟုတ်တယ်မခင်မြသူကြီးငါးပါးတော်တော့ဂရုပါတယ်ဟုတ်လားဟုတ်တယ်ခုနုငါးပါးသားတော်ထွက်တယ်ဟုတ်တယ်တော်လိုက်တာဒီလောက်အခက်ခဲကြီးရတဲ့ကခုလိုထူးထူးကျွန်တော်အောင်မြင်နေဆိုတော့ဒါတော်တော်ကြီးကိုချီးကျူးဖို့ကောင်းနေပြီဟုတ်စီဟိုသူကြောင်းဆက်တဲ့ခုကိစ္စလေကျမဦးအောင်စီပြောတာကသူ့ကိုပြောပြပြီ။အဲ့ကိစ္စပဲအခုပြောနေတာ။ဒါပေမဲ့ तू ကလက်ခံဖို့ဆိုတော့ဟိုဟိုပါလေ။ကျမသဘောပေါက်ပါတယ်။နားလေတယ်။ဒီကိစ္စကသူ့ကိုကျမတည်တည်ချာချာရှင်းပြအမှ तू နားလေမှာပေါ့။ဒီလိုလို့ဟိုကျမအိမ်ကိုခဏတော့လိုက်ခဲ့လေ။အိမ်မှာဆိုတော့အေးစေးစကားပြောလို့လေရတယ်။ဦးအောင်စီပါလိုက်ခဲ့ပေါ့။အော်ဟုတ်ကဲ့။ဟုတ်ပါတော့ကွာ။ဟိုမခင်မြတ်သူတို့အိမ်လိုက်သွားပြီးတော့ဒီချာရှင်းပြတာကိုနားထောင်။မင်းလက်ခံလက်မခံလဲစုံပြပေါ့။မအကြောင်းတော့ဦးအောင်စီကပြောပြလိုက်တော့ဦးအောင်စီနဲ့ကတော့ရင်းမိတာကြပါပြီ။အိမ်မှာတော့အခုလောလောဆယ်မမျက်တယောက်ထည့်ပေါ့။သားသမီး၃ယောက်ရှိတယ်။အကြီးဆုံးသမီးကဒီနှစ်ဆယ်တန်းတက်ပဲ။အလက်ကောင်ကတော့၉တန်း၊ငယ်ဆုံးကတော့၈တန်း။သူတို့၃ယောက်လုံးက
ကြီးတို့အင်းနဲ့နေကြတယ်ခင်မုန်းတယ်မဆုံးငင်တွေကသူတို့ကကြီးတို့အင်းနဲ့နေခဲ့ကြတာဆိုတော့မမြတ်ဒီဟိုခွဲစင်းတော့လေသူတို့ကလိုက်မလာကြအောင်ဒီမှာလာနေပါလို့ပြောတော့လေဘယ်အောင်မှခေါ်လို့မရကြီးတို့ကြီးကလည်းသေးသေးလှုပ်သူတို့တော့လုံးတိတ်ပြလိုက်တာပေါ့အဲ့လိုအလိုလိုက်လုံးလို့လာလည်းမသိပါဘူးအညာကြီးဘိုင်းမှာမမြတ်ကသူတို့ကိုတိတ်ပြီးထူးထူးညံ့ညံ့ဖြစ်စေခြင်းပဲမမြတ်တရားမှအားမရအောင်အဲဒါကြောင့်ခုလိုအခက်ခဲတွေကြားရရနေပြီးမင်းစူးစားရုန်းကန်ပြီးဆယ်တန်းဆောင်မှုတွေကိုထူးထူးညံ့ညံ့အောင်မြင်နေဆိုတော့မမြတ်မင်းဖြစ်ချင်တာကိုကူညီချင်တာပါဆရာဝန်ဖြစ်ချင်တယ်ဆိုမင်းဆရာဝန်ဖြစ်တဲ့တိမမြတ်တာဝန်ယူပါရစေဆရာဝန်ဖြစ်ဖို့ဆိုတာလေကျွန်တော်ခုနှစ်တောင်ကြောင်းတက်ရမှာဆိုတော့အဲ့လောက်အကြာကြီးကိုရပါတယ်မမြတ်ကတာဝန်ယူပေးနိုင်လို့ဒီစကားမျိုးပြောတာအဲ့အတွက်တော့စိတ်ထဲဘာမှမထားနဲ့နော်အားနာဖို့မလိုဟုတ်သားပဲမောင်စောစောအောင်ရဟိုမခင်မြတ်သူရဲ့စီရင်တော်မင်းလက်ခံလိုက်ပါအဲ့ဆိုရင်လေဒီနေ့ကြာလို့ရှိရင်မင်းတက်တဲ့ပညာနဲ့မင်းရဲ့ကြီးစုရှင်နဲ့အားလုံးပြန်ပြီးကြီးစုဆက်လို့ရတာပေါ့ကွာလက်ခံလိုက်ပါနော်ဟုတ်ကဲ့ပါမအဲ့ဆိုရင်တော့ကျွန်တော်ကျေးဇူးအရမ်းတင်ပါတယ်ကျွန်တော်ဘောမှာလေဒီလိုမျိုးတွေဖြစ်လာလိမ့်မယ်လို့တခါမှမျှော်လင့်မထားခဲ့မိဘူးကျွန်တော်ဆယ်တန်းကိုဘလို့အနေထားမျိုးနဲ့ပဲအောင်အောင်ကျွန်တော်ဆရာဝန်တယောက်ဘလောက်ပဲဖြစ်ချင်းဖြစ်ချင်းဟိုကျွန်တော်ဒီเจ้าကိုတက်ခွင့်ရလိမ့်မယ်လို့ကျွန်တော်ထင်ကိုထင်မထားခဲ့တာပါမမရဲ့ကျေးဇူးကျွန်တော်ဒီတသက်ပထမမှမမေ့ပါဘူးမလိုပါဘူးမမြတ်ဘာဘူးမှလည်းမျှော်လင့်မထားပါဘူးပညာတကယ်လူလားတဲ့လူကိုပညာပါရမီဖြစ်ပေးရတာမမြတ်တွေကုသတော်ရပါသေးတယ်ကဲတောက်ကြအောင်နောက်လည်းဝန်းသာလိုက်တာမှတူရဲ့ဖုန်ကြီးဘလို့မှထင်မထားဘူးမင်းဆယ်တန်းကိုငါဘာသာဂုံမှုနဲ့လည်းအောင်နေစရတဲ့ကတူထားပေးမဲ့သူလည်းရှိတယ်ဆိုတော့အဲ့ဒါမင်းမိဘပေါ်မှာတိကျခဲ့တာပဲကွအဲ့ဒီကျေးဇူးတွေကြောင့်ဒါလေမင်းကိုကြောင်းထားပေးမဲ့ဆိုတဲ့ကျေးဇူးရှင်ရဲ့နာမည်ကဘယ်သူလဲတော့မှန်လားပါဗျာဟိုအဲ့ဒီတက္ကမကြီးရဲ့နာမည်ကဒေါက်ခင်မြတ်သူပါဗျာတက္ကမကြီးကြားမှာပါစီချမ်းသာပါစီကွမင်းမိဘတွေတုံးကတော့ဆေးမကုနိုင်ကြလို့ချိန်မတမ်းမဲ့ဆုံးမခဲ့ကြရတယ်။မသေးသေးမဲ့တည်ခဲ့ကြရတယ်။ကိုဒီပညာတက်လို့ဆရာဝန်ကြီးဖြစ်လာရင်ကိုလိုဆင်းရဲသားတွေအတွက်ဖြစ်ပါစေကွယ်။ဆေးချပါဗျာ။အေးဆေးကြောင်းထားပြဖို့ဆိုတာကလည်းလွယ်တဲ့ကိစ္စမဟုတ်ဘူးကွယ်။ကို့ဘဝမြင်မအောင်လေကားထောင်ပေးတဲ့စောင့်ရှောက်ပေးတဲ့အဲ့ဒီကျေးဇူးရှင်ရဲ့ကျေးဇူးတရားတွေကိုလည်းဘယ်တော့မှမမေ့နဲ့နော်။ဘုန်းကြီးအကြိမ်ကြိမ်မှာလိုက်ပါတယ်ကွယ်။စီချပါဗျာတပည့်တော်ကျေးဇူးရှင်ရဲ့ကျေးဇူးတရားကိုတပည့်တော်မတော်မှမမေ့ပါဘူးဘုံဘုံကတပည့်တော်ဝင်လာတဲ့မုံလေးကိုကပ်ပြရစီဗျာအေးပါဒုတာဒုတာငါတို့ဖြစ်ချင်တဲ့ဆရာဝန်ညာဆုံးဖြစ်ပါစေကွယ်Thank you.
ခဏလေးဖုန်းလာတယ်။ဟာမျက်စိရခေါင်းဟုတ်ကဲ့မမပြောပါမမဒီရှိကိုရောက်နေဘာမှလဲမမဩကပ်ပါကမဟုတ်ကျွန်တော်လာခဲ့မယ်လေအားပါတယ်မမရဲ့ကျွန်တော်တို့ခုပြီးနေပြီဘာမှရှိတော့ဟုတ်ကျွန်တော်ခုချင်းလာခဲ့ပါတော့မမခဏဆောင်ဟုတ်ကဲ့ဟုတ်တယ်မမဘာကဲရောင်းနေလဲငါကတော့တွေ့လိုက်ပဲမနော်နောက်နေ့ပါပဲမနော်အေးတကယ်ဒီလိုနဲ့လာတာဘာဖြစ်လို့လဲမမရေကြီးကိစ္စရှိလို့ရေမကြီးပါဘူးပြီးမှခမီးတွေရောက်နေလို့အဲ့ဒါအောင်းနေလဲတစ်ခါမှမတွေ့ရသေးတော့ message ပေးခြင်းလို့အဲ့ဒါတော့လိုက်ခဲ့ပါလားရောက်ပါမမလိုက်ခဲ့မယ်လေကျွန်တော်အတန်းပြီးသွားပြီဘာမှရှိတော့အဲ့ဆိုစင်ပြပါလားဟုတ်ကဲ့သားသမီး၃ယောက်ပဲ။သမီးကြီးဆုံး၊နိုင်ဖြူ့တဲ့။ဒါတားလက်ကြကြော။ဘက်ကတော့အမြင့်ဆုံးတော်တော်။အဲ့ဒါသမီးတို့ဒီကိုကြီးနဲ့မယားကူစောစောအောင်တဲ့။သမီးတစ်ခါပြောဦးရလေ။ဈေးတက်သူတက်ဖို့အတွက်သမီးတာဝန်ယူထားတယ်။ဈေးကြောင်သွားဆိုတာ။နော်။ကြည့်ရမှန်းတော့ပါ။သမီးတို့သားတို့ကျဲအသက်ကြီးတဲ့အတွက်အကိုကြီးတယောက်ကိုသဘောထားဟုတ်ပြီလား။အောင်ပြောဘူးလေလေတောင်းအောင်လုံးကကြီးတော်ကြီးကအလိုလိုက်ထားတော့ပညာရေးဘက်မှာအားနေတယ်ဆိုတဲ့အကြောင်းအခုအဲ့ဒီတုန်းကအချိန်ကြီးတဲ့ပူဆိုးလာလို့အိမ်ပြန်ခေါ်ထားရတာပြီးတော့မမြက်ကတောင်းအောင်လုံးကိုပြောပြထားတယ်အောင်ကစားသိပ်တော်တယ်ဆိုတဲ့အကြောင်းအဲ့ဒါကြောင့်အောင်နဲ့တွေ့ရင်အားများကြမလားဆိုပြီးတော့မမြက်ကမိတ်ဆက်ပေးတာသမီးပြောပါဦးစေတန်းကိုကြနေရပဲနည်းနည်းရှိပဲလေ။ဟို9နှစ်ဟုတ်ရလားသမီးရေ။မမေ့ထင်တော့မကပါဘူး9နှစ်လောက်တော့ရှိပြီထင်တယ်။ဟောမမေ့ကလေ6နှစ်ပါ။တွေ့တယ်မလား။6နှစ်တဲ့။ဟွ။အားကြောင့်မမေ့ပြောပါတယ်9နှစ်တော့မကဘူးဆိုတာ။အလက်ကောင်ကလေဒီနေ့ဆယ်တန်းကိုအပြင်ဖြစ်သွားပြီ။ငွေကောင်ကလည်းဒီနေ့ကိုရန်ကြပဲ။အဲဒါကြောင့်အောက်ဘက်ကသူတို့သုံးယောက်ရဲ့ပညာရေးနဲ့ပတ်သက်လို့တခုခုများကူညီနိုင်မလားလို့။ကူညီနိုင်တာပေါ့မမရဲ့။မမကကျွန်တော်ရဲ့ကျေးဇူးရှင်ပါ။ကျွန်တော်ကလေအဲ့လိုမျိုးလေတခုခုကိုအရန်ကိုကူညီပေးချင်တာ။ဟိုပညာရေးနဲ့ပတ်သက်တဲ့ကိစ္စဆိုတော့ကျွန်တော်တို့ကအရန်ဆင်ပြေတာပေါ့။ဟိုဘိုင်းပြူပါဆယ်တန်းကိုခဏခဏကြာနေဆိုတော့မိဘသားမအားနဲ့ရလေဟုတ်လေဘာရကမစရီသိညာဩဖစ်စစ်ကလေဖော်မြူလာရများတော့စမ်းမွေးနီးချောရွာပြီးတော့ဘိုင်းကလေလေဘာရပုံစောတက်တယ်ဟိုကနင်းမတူဖြစ်ဖြစ်နေလွဲ့လွဲ့နေမထူပါဘူးသမီးရဲ့ဘာသာဆုံးအားနေတယ်လို့သားဥမွင့်လင်းလင်းပြောပြလိုက်ပါရှက်เสียမလို့ပါဘူးမင်းပြောတဲ့အတိုင်းပါဟုတ်အဲ့ဒါဆိုလို့ရှိရင်လည်းလေအဲ့ဒီဘာသာဆုံးအားလုံးကိုကျွန်တော်ခိုင်းလို့ပြီးလို့ရပါတယ်အောင်စရာဒီစကားကြားတာမမြတ်တော့အယံဝမ်းတာတာပဲအိုးကုစောလေခိုင်းလို့ပြီးမယ်ဆိုတော့ဘယ်လိုလဲစတင်ပါလဲအော်တကယ်လို့သင်ဖို့ဆန္ဒရှိရဆိုလို့ရှင်မနေ့ဖန်မဲ့ကျွန်တော်စပြီးတော့သင်ပြလို့ရပါတယ်ကျွန်တော်ကြောင်းပြပြဆိုတာနဲ့လာရင်လိုက်ပါမယ်ဟုတ်ကဲ့ဟိုသင်လက်စားနဲ့မထိုးပါဘူးညီလေးတို့ပါတစ်ခါရေးကြိုးပြီးတော့သင်လိုက်ပါလားအခုသင်ပေးမယ်လေခင်ဗျာအော်အခုကျွန်တော်တို့ကမနေ့ဖန်မအားဘူးခင်ဗျာကျွန်တော်ဒိတ်ထားတာရှိတယ်သားတို့ကလည်းဘာလို့ဒိတ်လုပ်ထားတာလဲစသင်ပေးမယ့်လူကသင်ပေးမယ်ဆိုတော့သားတို့ကမအားဘူးဖြစ်နေရတယ်အော်ဟိုမမေဟိုတားတော့လည်းမနှက်ပြန်တရက်တည်းဟိုအဲ့ဒါချိန်ထားမိလို့ဖြစ်နေတာအဲ့ဒါတကယ်မအားလို့ပါဗျာဟိုမေတို့ကလည်းပြီးတော့ကြုံမှမပြောတဲ့ကိစ္စအောင်
ဟုတ်ပါပြီဟုတ်ပါပြီနောက်ဆိုရင်ကြိုပြောပါမယ်မနေ့ပြန်တည့်ရပဲနော်နောက်နေ့တွေဆိုရင်တော့တင်ရမယ်ဟုတ်ပြီလားသမီးရှင်စာတင်ပေးမယ်ဆိုတော့သမီးဘက်ကအဆစာရအစင်းလေးပြောင်းလုပ်ထားနော်ဟုတ်အဲ့ဆိုအောင်လည်းပြန်လာမယ်မလားဟုတ်ကဲ့မမကျောင်းလည်းဖက်လာခဲ့ပါမယ် The number of protons in the nucleus of an atom is known as the atomic number of an element သူကဆိုလိုတာတော့ပါelement တစ်ခုရဲ့ atomic number ဆိုတာလားတဲ့ atom တစ်ခုရဲ့ nucleus ထဲမှာရှိတဲ့ proton ရဲ့အရေအတွက်ပဲအဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ element တစ်ခုရဲ့ atomic number လို့ခေါ်တယ်။နိုင်ရလားနားလည်လား။ဟုတ်လေ။ဘယ်ရလဲ။ဒီစားရလေ။နှစ်ပေါင်းများစွာကြက်လာတာဆို။ဘယ်ရတိပြီးတာ။မဲ့ဆောင်းမကနဲ့ရောက်သွားပြီ။ဘယ်လိုမေ့ပါအာဘာဖြစ်လို့ဖြစ်တာလဲဆိုတော့ပန်းကြီးကစာကျက်လို့ရှင်စာတွေကိုဘိုက်ဟက်ကျက်တယ်ကွာအလွတ်တွေဒီတိုင်းနေပဲကျက်တဲ့အခါကျတော့အားလုံးကစာတွေကများပြီးတော့ယောသွားအဲ့တော့စာကျက်တဲ့အခါမှာကိုကိုကျက်တဲ့စာရှိရလဲကျက်ဖတ်ရှားရှိရလဲဖတ်မှတ်ရှားရှိရလဲဒါပေမဲ့ကိုရထားတဲ့စာတွေအဲ့လိုမျိုးအလွတ်ချရေးတဲ့အလေးချိန်လေးလောက်ရတယ်အဲ့လိုမျိုးချရေးတဲ့ဆိုလို့ရှင်ဆောင်းမွဲကန်းနဲ့ရောက်လို့ရှင်မမိတော့နော်အဲ့တော့ဒါကိုသိထားပြီးသားဆိုလို့ရှင်တကယ်သိတလားတကယ်မှတ်မိလားဆိုတော့သိအောင်ဆောင်ထဲမှာချပြီးရေးကြည့်လိုက်ရောက်နော်အဲ့လိုရေးကြည့်လိုက်โอ้ရောက်ပါမရေးတော့မသိတော့ဘူးလွတ်ပါမဟုတ်ဘူးတော်ပြီတော်ပြီတော်ပြီအိုးဒီနေ့လေစတင်တာဒီနေ့မှစတင်တာဆိုတော့ကိုယ့်လူကောင်းကြီးအရင်ချောက်လာအာကိုကြီးစိတ်ပန်းဖြေသားအောင်ဘယ်ဘဝတူတိုင်းလဲရအောင်ကိုယ့်ရလေကိုစစအောင်လို့ဆေးကြောင်းအကြောင်းကြီးပြပြအဲ့ရကိုလို့ဆေးကြောင်းကဘာကြောင်းသိကြလားကိုစောင်းလို့ဆေးကြောင်းလူတွေကိုတကယ်ခွဲရလဲဆိုခွဲရတာပေါ့ဟိုလူတွေဆိုပေမဲ့ तू ကစိတ်စိမ်ထားတဲ့ဟိုလူတွေအလောင်းလေးပေါ့နော်နည်းနည်းတော့ဟိုမဲမဲကြီးတော့ဖြစ်နေတာပေါ့ဒါပေမဲ့ဘာမှကြောက်ကြာမရှိဘူးလေဘာလို့လဲဆိုတော့သူတို့တွေကကိုတို့ဘာမှထားပြီးတော့လုံးလို့မရဘူးလူတွေဆိုတော့ကိုတို့ခွဲသမျှကိုငြိမ်းပြီးတော့ခံနေရတာကြောက်စရာကြောက်စရာမရှိပါဘူးအဲ့ဒါကိုခန္ဓာဗီတာလို့ခေါ်တဲ့အနက်တမီပေါ့နောက်ပက်သောလော်ဂျီဆိုတာရှိတယ်သူကတော့ယောဂါကိုဖြစ်တဲ့ပုံစံမျိုးလေ့လာတာပေါ့ယောဂတူကပြန်နေဘလို့စပြီးတော့ဖြစ်တယ်လဲဘလို့အကြောင်းအရာမျိုးတွေဘလို့ခြေမျိုးတွေမှာဖြစ်နိုင်တယ်လဲဒါမျိုးတွေလေ့လာရတဲ့သင်ယူရတယ်ပြီးလို့ရှင်ဆရာတွေစီမှာစောင့်မပြန်ဖြစ်ရတယ်ဒီလိုပုံစံမျိုးတွေပဲလေ့လာရတာလေအစတော့ကလေကိုစိုးဟောင်းလိုမျိုးဆရာဝန်အရင်ဖြစ်ချင်တာဒါမဲ့လူသေးကောင်တွေခွဲစီရမှာဆိုဖြစ်ချင်တော့ပါဘူးဩပန်းကြီးရလေလူသေးကောင်တွေခွဲတယ်ဆိုတော့အစာပိုင်းတော့ပဲကြောက်တာဒီလိုပဲကြောက်တဲ့ကြောင်းသားကြီးလည်းရှိတာပဲလေဒါပေမဲ့လူမျိုးခွင်းရင်ခွင်းနဲ့တဖြည်းဖြည်းကျန်သားရတော့လို့ရှင်ရှင်သွားလို့ရှင်မကြောက်တော့ဘူးဘာဖြစ်လဲကျိုးစားပေါ့တကယ်ကျိုးဆိုင်တကယ်ဖြစ်ပါဩမလုပ်တော့ပါဘူးပူရကြောက်တယ်မပန်းဤဘာတွေပြောနေရလဲညာစာတင်စရာရှိမှသိမှန်းလေကိုတော်ကတကူတကစာလာတင်ပေးရအောင်ဆိုဟုတ်မှာငါအဲ့လာပါတာလာပါပြောနေရများအောင်းမိနေလားငါဘဘူးတူတိုက်ရအောင်မင်းနေရဘာတွေမင်းနေဟဲ့ကိုစောရဲ့စီးကြောင်းကြောင့်ငါမေးရလေဟုတ်မယ်ဘာလို့ဟုတ်လဲဟဲ့နော်လေငါငငယ်လေးကဆောင်းဝင်ဝါနာပါစာနဲ့တည်လာတယ်အခုလည်းငါ့ကိုစာတင်ပေးနေတာဘာလို့လဲတည်လာဆောင်းဝင်လောင်းနေအဲ့ဒီတော့ငါတနည်းနဲ့တစ်ချိန်ချင်းမှာဆရာဝန်မဖြစ်နိုင်ဘူးလို့ဘယ်သူမှမပြောနိုင်ဘူးကဲရွေးမြာငါစီးကြောင်းရောက်ခင်ပအဝင်းကျင်နဲ့မစိမ့်အောင်ငါချူတင်နေလာနေရအမလေးဆရာဝန်ဖြစ်ဖို့အိမ်မက်မက်နေသေးတယ်။လောက်ဒီဆယ်တဲ့ကဘုံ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 နဲ့တော့ဟုတ်ကြနေရလူကဆရာဝန်ဖြစ်ဖို့အိမ်မက်မက်နေသေးတယ်။ဟုတ်တော့ပဲမပန်းကြီးရတယ်။ဆရာဝန်တော့ဖြစ်မှာပေါ့ဖြစ်ချင်းပြီလေ။ဆရာဝန်တော်တော်ပဲဖြစ်မှာ။ဟဲ့လေဘာရှောက်ပြောနေမှာလဲ။ဟာဟိုတော်တော်ထိပါလေ။မင်းကလည်းကွာဘာကြီးထက်ခဲ့တဲ့ခါတော့မမရှက်သွားပြီ။ကုစောဟုတ်လားအားနာစရာ။ရပါပြီလေ။ဘိုးကလည်းအားနာစရာ။စာအောင်တင်ကြရလားသမီးလည်းမတွေ့ပါလားသမီးရောဟောမိသမီးကစာတင်စရာရှိမသိမနဲ့ကစကားရစုံမြန်တယ်ဒါတော့ဝိုင်းနောက်လေတာရှက်ပြီးတော့ထွက်ပြေးသွားတယ်ဟဲ့စာတင်နေနောက်ရတယ်ဘူးဟာရီကတော့နောက်လိုက်တယ်ဒီမှာစာတင်တော့အားနာစရာကြီးသမီးရေဟောရပါရဲ့ဟိုမခေါ်ပါနဲ့တော့ဟိုဒီတော်တော်လေးတင်ပြီးသွားပြီလေငါသူကလည်းခေါင်းနေ၆လာလို့တဲ့နောက်နေ့မှပဲကျွန်တော်ဆက်တင်လိုက်ပါမယ်ရှားလေပြီးတာကျေးဇူးများကြီးတင်ပါတယ်ဒီမှာမင်းတို့ညောင်လည်းမနေ့ပြန်ညရင်စာတင်ရမှာနော်အဲ့တော့နောက်တော့ပြောင်းပြီးလုပ်ဖို့တော့စဉ်းစားမိနေကြားလာဟောခင်ဗျဆိုင်မှာပြန်နော်ဟုတ်ကဲ့ပါမှ
ကျွန်တော်ဘယ်လောက်လုံးနေမသိတယ်ဘူး။ငါတို့နေရာတော့ကိုစတင်မကြခင်အချိန်အတွင်းမှာအလုပ်တစ်ခုရအောင်ပုတ်ကလေးကစေအောင်တစ်ခုမှာလုံးဝမရှိနေတာ။ဟုတ်တယ်။ငါလည်းအဲ့ဒါမှစဉ်းပြ။ဟာမင်းတို့ကအခုမှစီစဉ်လို့ရှိသေးတယ်။ငါတို့နေရာကတော့ဝီတိုရီယာစေအောင်မှာအလုပ်ရဖို့အားလုံးစီစဉ်ပြီးသွားပြီ။ဟဲ့ဆိုမင်း။ငါဘာလို့ပါစီစဉ်မှမရှိပါဘူးကွာ။အဆက်အသွယ်လည်းရှိမှမရှိတာ။မင်း
ရပါတယ်ကွာလူကအဆင်ပြေအောင်ကြည့်ကြပြီးနေရမှာဟုတ်ကဲ့မအားပါတယ်မရတယ်လေကျွန်တော်ညနေလာခဲ့လိုက်မယ်ဟုတ်ကဲ့မအဲ့ဆိုဒါပဲတော့မအောင်လှန့်ခေါ်တာတခြားတော့မဟုတ်ပါဘူးအောင် house baby ဆိုတော့မနဲ့ရင်းနေတဲ့ပုဂ္ဂလိကဆေးရုံတွေမှာအလုပ်ဝင်မှုတွေမပြောထားတယ်အဲ့ဒါကိုပြောချင်တယ်ဟိုဆေးရုံတွေကမှအလုပ်ဝင်မှုပြောပြထားတယ်ဘာနဲ့လိုက်တာမှလည်းဘယ်ဆေးရုံမှလည်းအောင်လဲသိမှာပါဗီတိုရီယာဆေးရုံဗီတိုရီယာဆေးရုံဘာနဲ့လိုက်တာမှလည်းဟိုခုနကတော့မှလည်းတကယ်ကြီးနဲ့ပြောနေကြတာသူတို့တွေကလည်းအဲ့ဗီတိုရီယာဆေးရုံမှာပဲအလုပ်ဝင်ကြမှာတဲ့ဟိုကျွန်တော်ကတော့လေကိုကျွန်တော်လည်းအရင်အလန့်ဝင်နေတော့ဘယ်လိုလုပ်ရမှမသိရနဲ့သူတို့ပဲအားကြပြီးတော့စိတ်ညစ်နေတာကျေးဇူးအများကြီးတင်ပါတယ်မမရယ်ကျေးဇူးတင်မလို့ပါဘူးအောင်ရယ်အောင်မမကူညီခဲ့တယ်ဆိုတာဒီလိုကျေးဇူးတင်ခံကြလို့မှမဟုတ်တာပြီးတော့မမကူညီတာလည်းအောင်ဝေးကြီးပတ်မှုကူညီတယ်နားပဲရှိတယ်တကယ်တမ်းလက်တွေ့ကြိုးစားရတာအောင်ကလက်တွေ့ကြိုးစားရတာအတန်းတိုင်းကိုထူးထူးချွန်ချွန်နဲ့အောင်မြအောင်ကြိုးစားခဲ့တဲ့အတွက်လေမမရဲ့ကူညီရချိုးနှက်ပါတယ်ပြီးတော့အောင်မျက်နှာမငယ်စေခြင်းအဲဒါကြောင့်ကြောင်းပြတာနဲ့အလုတ်တန်းဝင်တယ်အောင်မမရဲ့စဉ်းစားပေးခဲ့တာတကယ်ပြတော့ပါမမရဲ့မမရဲ့ကျေးဇူးတွေကကျွန်တော်ဘုံမှာအရင်ကအများဆုံးအကြည့်ပါတယ်ကျွန်တော်ဒီတသက်ဘလို့ဆက်လို့ဆက်အမှန်တော့မသိတော့ပါဘူးကဲတော်ပါပြီအဲ့ဒီကျေးဇူးဆိုတဲ့စကားလုံးကိုထည့်ထည့်ပြောမနေနဲ့တော့နော်တောက်လိုက်ကျေးဇူးလေးတော့ပြန်ရတယ်ဟောပါရဲ့တခြားလည်းဘာမှကျွန်တော်ကမလုပ်ပေးနိုင်လို့ဆိုနေပြီပါတင်ပါတင်ပါတင်လဲတင်တောက်လဲတောက်ကိုညီလိုတယ်လေခင်ဗျာကျွန်တော်ဘာကူညီပေးရမလဲ။ဟုတ်ပါရဲ့ရှင်အကောင်းဆုံးစီပြပါတယ်။ဟုတ်ပါပြီ။ကျွန်တော်ကိုယ်စီစီစီ။ဘောင်လေးပိုင်းကတော့ရှာမရှာပဲ။ကိုစောက်ပါလေ။ဒီဘောင်ကိုအမြဲခေါ်တယ်။ကိုကြီးကညင်လာ။အခုကျမဒီစေးရုံမှာသတင်းသွားမင်းမယ်လဲဆိုတော့ချက်ချင်းကိုလိုက်လာရတာ။ပြီးတော့ကိုအောင်ကြောင်ကလေးနေနေပြောတာချောင်းလို့ငားအောင်မြည်ရပြီလား။ဟာ။ကောင်းပါရဲ့ဘလို့ဖြစ်နေလဲ။ငါ့ကိုဒီလိုလာပြီးရှက်ခွဲနေကြတာလား။တော့တော့တော့မခေါ်။အမလေးသွားမှာပါ။ငါတို့ကမနှင်ပါနဲ့။မလိုက်စစ်ချင်မသိပါဘူးနော်။ကွာဟိုကျမတို့ပဲကနတင်းသားမိလိုက်မယ်နော်ဖရန့်ယူတော့ကွာကျွန်မအက်ခက်မယ်ဘာဖြစ်နေလဲဘာဖြစ်ရမှာလဲငါကအလိုက်တီးရလေမိမစိတ်ထဲမှာတော့ကြည့်ပြီးကျေနပ်တယ်တီးရနော်ဟဲ့ကွာမယ်ကွာလိုက်ပါဦးမယ်ဟုတ်ကဲ့ပါဟာရီကဲကဲရဟာလည်းတော့တော့နော်ဒီမှာခလာခဲ့မှာလား
จ้าก็ไม่ได้ไม่ติดเลยพันยาเปียวรอจนเราตะแกงโดดแท้น่ะบ่บ่ไปอะไรสรุปเช่นจนเราบ่รู้สรรซะมาเลยจนเราอภิเษกไปมาล่ะก็เคยคิดจะเอาเปียวเอ้ยจะจริงผิดตาจม้าไม่มีเลย ไม่ได้ตั้งโรงแรมเนี่ยบาสเสร็จแล้วจนว่าปั้นอยู่ตะเกียบกูตําโพทาพี่แล้วขึ้นมาบ่ชวนมาเลยแต่แม่ไม่มีสู้ไม่เฉยไปซื้อหน้าเต็มปั้นอ่ะบลาดองจองซื้อหน้ามาเลยแต่แบบแต่แบบนี้ลูกศิษย์ชื่อเรียกว่าอะไรเนี่ย ดิโลชิชิเลทมาเนี่ยเปียดิอ๋อไล่ล่ะดอกไทยนี่แฟนนี่เหมือนเหี่ยวแท้ด้วยพี่บ่าวดีกว่าเราเพี้ยนนี่หรอวะแค่บาดิเพี้ยนเลยเปล่าตัวบ่าวอ่าแฟนพี่โอ้ชื่อแต่จองเปียวไล่มีเลยวะอ้าวพูดเปียวไล่มีเอ้ดูจิรอยูมุโลเลยอควินยาเนี่ยตะคาเรากูเปียวชะไล่กันไปล่ะ พี่ว่างานแรกสมองเราเปลี่ยวผู้ด้วยสิ่งที่ไม่ใช่หรอกแต่แม้เสียดายมาใช่หรอกเป็นรู้ว่านี่เป็นรู้เปลี่ยวเพื่อตัวงานกูไม่ได้เลยว่ะอะกูงาอะลูกเพื่อนเปลี่ยวพี่เรามาเลยงาจีซูเชียนตะมีสรเอ้ยนี่นี่อะแค่ชั่วๆปုံซันเหมือนๆผิดนี่มะล่ะสรเปลี่ยวงาเสียดายมาตะมีอยู่เปลี่ยวกว่าบ่รู้มานี่รู้ไม่เอาผิดนะงาเนี่ยเนี่ยอะลูกเนี่ยมาด้วยเนี่ยดีกว่าไอ้นี่จีซูเชียนมามาอีสรแล้วมึงดิเสียมองเพียงเทมิงเนี
ခြင်းလားဆိုရင်ဟုတ်မင်းပြောတာလွယ်လိုက်တာကွာအဲ့လိုပြောဖြစ်ရင်တော့ကောင်းတော့ဘောပါမင်းရပြီဟာကို့တော့ဘာလည်းဖြစ်မပေးသေးဘူးလားဟောတပ
phen saung ma le de phak ka de din ni pi la ba aku nu ma chuti ya le pi ni bi lu ko dan twa mu ja lo le ma twa ye u kwa lu ba le phit ni ma mu di a ja ma sit ni ya hu lu ko dan ma twa yin le phone ni set lai kwa ba ma ko ma lu ye lu he mo do thai ya ဒါလို့ရှင်เนี่ยဖြေဖို့ဒေါက်တာရှိမင်းနေရာလာပေးစီရှင်လို့အဆက်အသွယ်မလုပ်နေရဘူး။ဟုတ်ပါဘယ်။အဲ့လိုတဘောမျိုးမဟုတ်ပါဘူး။ဟိုကိုရင်ကမှရှိတယ်လေအမှန်တမ်းပြောလို့ရှင်လေ။ကိုဘလို့မှငိုသိမ့်မထားနိုင်လို့ငါခွင့်ပြောလိုက်ရတာ။ဒါပေမဲ့ဘယ်ရာကိုခြေထူးရှင်ရဲ့တမိမလား။အဲ့တော့အဖြေတောင်းမယ်ဆိုတဲ့အချိန်ကျတော့လေကို ตุกุกูอ่ะเชี่ยวชอบทานตะโลเว้ยกูบ้ามากกูไม่รู้เยอะมากกันแค่ผิดนี่ลูกอ่ะอ้ําไม่เปลี่ยวกันซึนซ่าบาล่ะชวนเนาะลูกอภิเฒ้าเนาะตามอยู่ฮักก็เผี่ยวเนาะไม่รู้เลยชาวจ้าไม่หุตุลูกเว้ยมามาฉันไม่เชี่ยวอภิไปไปตั๋วอ่ะล่ะเว้ยกูบ้าผีแล้วเห็นบ่รู้ผีแล้วเห็นอ้าวลายมาติมาบ่ดิมายูจินแล้วนี่อ๋ออยู่จินเอาไปเหยยูจินเอาบ่โหอะไรซะโลษิง กูอู้ชิงๆลาแกมั้ยเนาะเบลลาแกมาเลยเอ้ยมาเมเมแล้วไม่ใช่ดินี่เมเมอ่ะเสร็จอย่างมาลาลาไปมาสรแล้วไม่หนีเลยอ่ะไอ้มาไม่ถึงมาไม่ใช่ลาแกเนาะเอาล่ะไอ้หน้าเอาโลษิงฟงเสร็จละฉันว่ามาพี่ไปมาสายเลยอยู่ညัดทายเลยอ้าโหไปๆยอกกันนี่โลษิงฟงแท้ซะเลยมั้ยเนาะอะคู่ชิงลาแกมาเดี๋ยวลาไปส่งเลยเนาะกูลาแกมั้ยนี่แม่งอ่ะเนาะโอเคๆ ကျွန်တော်ပထမဆုံးလာခါလေးရလာလို့လေအဲလာခါလေးနဲ့ဘရောမလို့ဆိုပြီးတော့လာတာအဲချောင်းဝမှာလေဘသူမှမတွေ့ရနဲ့ဒီမှာရက်နေတာအဲလိုလေဘယ်သွားနေကြလဲမသိတော့ဘူးတော်ပဲမမလေ
ông biểu diễn sẽ là gì chứ? Thế nên cứ ông nói là mà ăn đi, ông chống mà sợ lấy cứ chạy người là ăn cái này, chưa lúc, nhớ chạy, hôm nay là không nhà cái là, ai đâu mà ý gì cả tôi chạy. Không cho mà, không được nhà cái bà. Chưa nữa. ไปดิโอ้มาเมียชิไลมาเมียกะเลยอกูขอทาละมิมิอ่อมามิมิอ่ะมาไทยกูออนไลน์อบอตัดละเกไปมาซออบอไล่ตัดละเมนเนาะ ညနေတော့ကလည်းကျွန်တော်မမောက်ပြောထားပြီးသားပါကျွန်တော်ပထမအဦးဆုံးရတဲ့လမ်းခါလေးနဲ့မမောက်ကတော့ကျင်လို့ကတော့ပြချင်တော့မှာခဏနေပါအောင်အောင်ရမမျက်စကားရင်ပြောချင်တယ်ရင်ထိုင်ပါမမျက်အောင်ကူညီခဲ့တယ်ဆိုတာလေ တကယ်ကိုစေတနာတန်တန်နေဆိုတာအောင်ယုံကြည်ပါဘာဖြစ်လို့ကိုနဲ့မရင်းနေတဲ့တစိမ့်တယောက်ကိုကူညီခဲ့လဲလို့မေးလာခဲ့ရင်လဲမမျက်မှာဖြေရှိပြီတာမမျက်အောင်ကိုကျင်းစားလို့ပဲအောင်နဲ့မမျက်နေကဘဝတူပဲဒီလောကလည်းမှာဆွေမရှိမျိုးမရှိမိဘမရှိ တရားထက်ခက်ခက်ခက်ရုံးကန်ခဲ့ရတဲ့ဘဝရရမမျက်တော့ရောဆွေနီမျိုးဆက်တော်တဲ့အတော်တယောက်အိမ်မှာမိခိုးခဲ့ရတယ်အဲ့ဒီအတော်ကသဘောထားသိမ်မဆိုးပြီမယ်အတော်ရဲ့ယောက်ျားတော့အရှင်မူးလာရင်အရန်သွေးဆိုးတာပဲသူကတတိယောက်အိမ်မှာကားမောင်း မမျက်လေးအတော့အိမ်မှာနေရတဲ့ကာလတစ်လျှောက်လုံးတညမှာဆိတ်ချလက်ချမအိတ်ခဲ့အောင်ဒါပေမဲ့မမျက်မှာတခြားမိခိုးအားထားစရာတယောက်မှမရှိဘူးအဲ့ဒီလိုနေနေကံကောင်းနေပဲပြောရမလားလည်းမသိပါဘူးဦးလေးကောင်းမောင်းနေတယ် အင်းတတိယမမျက်ကိုသဘောကျတယ်ဆိုပြီးအတော်ကနေတစင်လက်ထက်ခွင့်တောင်းလာတတိယမမျက်နေရာတက်ကွာပါတယ်ဒါပေမဲ့မမျက်မှာရွေးချယ်စရာမှမရှိဘူးဒီတော့ မမမြဥထုံးစုံလက်ခံခဲ့တယ်အချစ်ဆိုတာကိုဘာမှညာမှမသိပဲနဲ့မမမြအိမ်အောင်တဲ့ဘဝရောက်ခဲ့ရတယ်ဆိုပါတော့မမမြအိမ်အောင်ဘက်ကကောင်းပါတယ်ဒါပေမဲ့တားငယ်ဆုံးမွေပြီးဘယ်လောက်မှမကြောက်သူဆုံးတယ် သူဆုံးတော့လေမမရအတွက်ပြည့်ပြည့်စုံစုံထားခဲ့ရှာပါတယ်။ဒါပေမဲ့မမရပြောမမရဘလောက်အထီးကျန်ခဲ့ရလဲဆိုတာကိုယ့်ကကိုယ်ပဲသိတယ်အောင်။
妈咪也不话嘛，表表宣宣，谁强大个呀哩？虽然没有时间，过六千那里才，六点六太大哩，我被妈咪乌扎逼开了吧？阿我们对呀哩钱嘛，妈咪也不话，谁顾对阿龙表哩那个？阿我姑娘哎，妈咪表哎。อ๋อหลัวตาริโอลุบไปอ่ะมาเมียเจนัดเดไอ้มามาเมียบาติลาเลยสรเอาอ่ะมาเมียเยสิทธิ์ชันตาหมู่ตะคูผิดลาเลยสรเวเมมาเมียอ๋อวนตันยุเซนตวยมีดิมาเมียลิအဲ့ဒီတန်ရုံးစင်ကိုညူးညူးအထိပ်ပဲပေါ်အောင်လေးလေးနက်နက်စဉ်းစားတယ်အခါခါစဉ်းစားတယ်ဒါအချစ်ဆိုတာများဖြစ်နေမလားလို့ပါဘုံလေးလေးပဲပြောင်းရအောင်မမတန်ရုံးစင်ရှိရဲ့လူရဲ့အရေးပါမမနားချက်မြက်ကိုလက်ထပ်လိုက်ပါအောင်ခုမမြက်ဒီလိုစကားမျိုးပြောလို့မမြက်ကိုအထင်လုံးမသိပါနဲ့မမြက်ရင်ထဲမှာရှိအောင်ရိုးရိုးသားသားပုံဝင်နေတဲ့မမြက်ပြောပြတာပါအောင်ခဏနေပါဦးအောင်မမမြက်ကကိုဖြစ်ချင်တဲ့ဆန္ဒကိုယူတသက်တကယ်ပြောတာပါအောင်မလေးစဉ်းစားပိုင်ခွင့်ရှိပါတယ်ဒီစီမံတန်းလေးကိုအောင်တစ်ချက်ကြည့်ကြည့်ပါကဲဒီထဲမှာနေလို့ရသလောက်နေခွင့်ရတဲ့အချိန်လေးတွေပါမမြချစ်တဲ့သူနဲ့နေဘူးရရှိအောင်မမြနေချင်တယ်ဘုရားမြေမအောင်ဒီကားထောင်ပြီးတယ်စောက်ရှောက်ပြီးတယ်အဲ့ဒီကျေးဇူးရှင်ကိုကျေးဇူးတရားတွေဘယ်တော့မှမေ့နေတော့ဘုန်းကြီးအချိန်ချင်းမှလိုက်ပါလေဒါပေမဲ့လုံးချစ်လို့လုံးခဲ့ပြီမှကျွန်တော်တို့အသိပြီဘာတော်လဲကျွန်တော်တို့နဲ့အသက်သိမ့်မကွာလေဒါပေမဲ့ဘာတော်လည်းတက်ဖို့ဆုံးဖြတ်ခဲ့တာကျွန်တော်တို့ပတ်ဝန်းကျင်ကိုဘယ်လိုမျက်နှာပြဒါပေမဲ့ကျွန်တော်တို့အခုမျက်နှာငယ်ရတော့ဘယ်တော့ကျွန်တော်လောကနာမလဲနိုင်တော့ဗျာအဲ့ဒီတော့တော့ကိုရဲကမင်းရဲ့ဖြစ်စီဥစ္စာတွေမတ်ပြီတော့တသက်ကြံလာနေမှာပေါ့ဗျာဟုတ်တယ်ပြင်းများအလကားတင်နေရတာမတင်နဲ့နိုင်ပဲကျွန်တော်တို့ကစီးသမျှစီးတဲ့ဥစ္စာတွေအားလုံးအပိုင်ချံဖို့ကြိုးစားနေတာဟုတ်ပါဘူးတို့တို့အဲ့လိုကြီးလည်းပြောကြပါနဲ့သူကလည်းအဲ့လိုစိတ်မျိုးမရှိပါဘူးဒါတော့မင်းအမောထော့နေတာဟုတ်တယ်ပြင်းပြင်းပါမာမပြောတော့တော့ရှိုင်းနေရစီပြသွားပြီဟာခလေးတွေပေါ်မှာနားလဲပေးပါအောင်
ခုအောင်မမမြက်ကိုကြော်ခိုက်ထားတာစိတ်ဆိုးလို့ခဏကြော်ခိုင်းတာလားဒါမှမဟုတ်မမမျက်စိဘတော်မှပြန်မလာတော့ဘူးဆိုရင်စိတ်ညှို့နေတာကျွန်တော်ဘက်ကိုလည်းစဉ်းစားကြည့်ပါဦးမမမျက်ရည်ကျွန်တော်နဲ့သူတို့နဲ့ဟာအရန်ကိုတရင်တင်းနေလာကြတာပါမမမျက်နဲ့ကျွန်တော်နဲ့လက်ထပ်မဲ့ကိစ္စပါသူတို့ဘက်ကသဘောတူလဲဆိုရင်ကျွန်တော်ဘာမှပြောစရာမရှိပါဘူးဒါပေမဲ့ကျွန်တော်အပေါ်မှာအခုလောက်ထိသတ်မှတ်လိုက်တာဟာတော့ကျွန်တော်စိတ်မကောင်းဘူးဗျာအရင်လည်းခံစားရတယ်မမနဲ့ကျွန်တော်နဲ့ကိစ္စ82ခုဆိုတာအရင်ခက်ခဲသွားပြီကျွန်တော်တို့တယောက်တက်ထက်ဖို့လုံးမဖြစ်နိုင်တော့ဘူးမမအော်အလိုရောမဆုံးဖြတ်ပါနဲ့အောင်ရေမမကိုမရစပါနဲ့အောင်အောင်နေမမြလက်ထပ်ဖို့လက်ဖြန်ဆိုရင်မယ်တရားသူကြီးတွေရောခုခေရှိချားလူတွေဟောမမြအားလုံးပြောထားပြီးပြီလေအောင်ရဲ့လက်ဖြန်မယ်လက်မထိုးတော့ပါလေမမမြအောင်ဝင်ချင်မှာဘယ်မျက်နှာနဲ့နေရမလဲအောင်မမြတိတ်ခါကိုလည်းငဲ့ပါအောင်ပြီးတော့พี่ยอมพ่อเนี่ยอ่องชิดดิพ่อเนี่ยคุยมาเนี่ยกูตะหนาวอ่องเอ้ยอ่องชิดอ่อมาเนี่ยกูท้าแกมาเนี่ยบลูตะเสียชิอ่ะมันน่ะไม่ตีรอวะเว้ยจะเมยยิจาบีในอยู่ตัว
ပြောရစီရစို့ဘာပြောမလဲပြောလဲပြောမှာမျက်နှာတော့နည်းနည်းပူတယ်သူတို့ပဲပြောမှာမမကိုမရှိနေဘူးမမလည်းအဲ့ဒါမှမပြောကျွန်တော်စိုးစိုးစီးမပြောတာလေကျွန်တော်ကဆရာဝင်လေဒီလိုကိစ္စမျိုးပထမဆုံးစမ်းသပ်ပြီးတော့ဆက်စည်းရလို့ကျွန်တော်ပဲဖြစ်တဲ့နာပေါ့ဟုတ်အဲ့ကိုရုတ်တရက်ဝမ်းသာစေချင်လို့မပြောတာပါ အားကြောင့်ကိုယ့်ကိုယ်ပဲစမ်းသက်လိုက်တာ။ညီမလို့ပဲဖြစ်ဖြစ်မမကိုဒါကိုဝင်ရှိသွားပြီဆိုတော့အလုပ်တွေကိုအရင်ကတော့အရင်ကြီးမလုပ်လို့မဖြစ်တော့ဘူးနော်။နင်းတော့ပြုဆိုင်ပြီးတော့ဆင်ကြပါမမ။ဟိုပြီးတော့လေကျွန်တော်တို့လုပ်ပေးခဲ့ပြီနေကိစ္စတွေကိုလည်းရှော့လိုက်ပါပါ။ကျွန်တော်ကိုယ်လုပ်လို့ရပါတယ်။ဟုတ်ရဲ့။အောက်တွေ့လုပ်ပေးရတယ်ဆိုရင်အလုပ်တွေကဘာမှခက်ခဲပင်ပ
သူများခိုင်းရင်စိတ်ကျေနပ်မှာမဟုတ်ဘူးမမျက်သိပါတယ်အဲတော့အရင်အတိုင်းပဲမမျက်ကတော့လုပ်ပေးဦးပါမယ်မမလေးအရန်ကောင်းမှတာပဲအောင်အောင်မှကလေးလေးတယောက်ရလာတော့မယ်ဆိုတော့အောင်ဝမ်းတော့ဝမ်းသာတယ်မလားယဝမ်းသာတာပေါ့မမရဲ့ရင်သွေးလေးတယောက်ရမယ်ဆိုတော့မပြောတဲ့အဖေဘာမှရှိမှာပဲအောင်လည်းဝမ်းသာတာပေါ့အောင်ဝမ်းသာတယ်လို့အိမ်ရကလေးတွေလည်းသူတို့မှညီလေးတယောက်ဒါမှမဟုတ်ညီမလေးတယောက်ရလာမယ်ကိစ္စကိုဝမ်းသာကြမှာပဲသူတို့တော့မပြောရသေးဘူးကလေးတွေဆိုတော့ကြကြောနဲ့တော်တော်တော့ဒီရောမလာတာကြာပြီနော်လာပါတယ်အောင်ရဲ့လာတယ်ဟိုလေအောင်နဲ့မဆုံပြစ်တာမတွေ့ကြတာဘယ်ပေါ်လဲကျွန်တော်မရှိတဲ့ချင်းကိုပဲရှိပြီးလာကြတာဖြစ်ပါပါအဲ့လိုတော့မဟုတ်ပါဘူးအောင်ရဲ့အဲ့လိုတော့မတွေ့ပါနဲ့ဟိုအဲ့လိုတကူတကတမင်ကသူတို့လောက်တာမျိုးတော့မဟုတ်ပါဘူးတကယ်မဆုံတာပါစိတ်မကောင်းစရာတွေတွေးမနေနဲ့အောင်အခုသူတို့တွေလေမမျက်တို့အရင်ကလိုတော့စိတ်ပူစရာမလိုတော့ဘူးသူတို့ကပညာရေးဘက်မှာအားနေတယ်မလားအဲ့တော့အခုသူတို့ចောင်းဆက်မတက်ကြပဲနဲ့သူတို့အဖေပိုင်းနဲ့စိတ်ရောအဲ့ဒီစိတ်မှာညီကိုညောင်းလို့အလုပ်ဝင်လုပ်နေကြတယ်အဲ့တော့မမျက်တို့လည်းသူတို့တို့အရင်ကလိုပူစရာမလိုတော့ပေါ့လောက်ချားလေးတွေပဲအောင်ရဲ့နော်ကဲမမိုင်းကျော်လည်းမစင်စားတော့ဘူးနော်မမလည်းဘာဖြစ်ဖြစ်ခရီးတော်ဆိုင်ပါမမစိတ်ချပါအောင်ရဲ့အောင်လည်းပျော်ရွှင်နေနော်ပြထဝစားလေးအောင်นี่เลยตรงอ่ะแพ้อีพิชานี่เพียงซ้อนซ่าจ้าไล่เนี่ยอัสเสร็จยังซ่าอยู่มาซ่ามาเนี่ยดิฉันก็ชอบมากเลยแต่เนี่ยแหละบ่ได้ชอบกว่ามันไม่ดีซ่าบ่เนเน่เพิ่นซ่าล่ะมาเอามาเนี่ยคือเซฟเนี่ยအမြတ်ကိုကျွန်တော်တလက်စားတယ်မေးရအောင်ပဲ။အမြတ်ကြောက်ပါရှင်လေရော။အဆင်ပြေရလား။အမြတ်ကိုကျွန်တော်မက်ဒီကယ်ချက်ကပ်မလုပ်ပေးမယ်။တေချာလေးဆစ်ဆစ်ပေးမယ်ဆိုလည်းအမြတ်ကဘယ်တော့မှလက်မခံဘူး။အမြတ်ညီလူကောင်းပါလေ။အောက်ကမမြတ်ပြောပြီးပြီလေ
妈咪要个谁抢到你爸妈皮肤出来阿旺妈咪要老弟谁抢到他了妈咪呀谁抢到表嘞表嘞姑孙哎要个我陪来下楼下嘛那么对了对了妈咪打的米粒哦真的我不必添乱家嘛都明白的要个西门第二站呢我们这三块呢属于这里哦耶哎对的爸妈谁听妈妈谈呢可以的呀妈妈妈的要个西说听妈妈的呀对妈妈过来我里哦对可以的呀我一个我背着了哦路见了路见了我妈妈妈妈干了昂路见那里的昂路阿达里有脾气变样，见那烂，妈咪生气了。昂那妈得得了内奸了，妈咪另一面的昂，妈咪嘛把药给妈咪吃饱，等你你家人咯，阿妈带我看来，妈咪就啥话没，妈咪也困了吧昂耶。你那没事拉开家门哈？这弄来没事拉进来呗？过来这弄来，哎，里面弄没人哦。没，哎，我表弄没有的哈。啊，没啊，工作来嘛，帮嘛办。我一看你跑来干的，骗你呗。假的，没嘛公文信的，这弄地。他们哎，白地不拉了，这弄都下呗。哎，这人假的呀，这弄哎，我们拉这弄。嘿，啊，我没白地啊，可怜，你妈哩？好的，俺床上也比外明个哩。别个来了，偏偏老妈咪儿啊！俺没俺瑞，俺没别哩。你那时候皮多些钱呢？不用啊，没有时间拿些钱来哈。麻烦了，你再带两组鱼去吧，没标的嘛。这弄来，俺的哎呦，你他妈下路！下台没标你了哩哈？俺没有他呗，你帮你。不要没有他要家，你弄么靠近那样没？么到家弄么也不？你弄哎我拉给家吧哈，我阿没有时间那些家伙吧，拉给吧。给吧，阿叔就弄哎我拉给吧。阿里骗你了，对不？我那到阿妈办事用拉到来了，阿妹没跟你爸跟你们了，把路尼奥给拉给我拉过来。多来没过，过去嘛，你那没生产到业绩了也冇啦。这弄了不论变哪里变嘛，过论变哪方面，你弄也没变哪家的。阿龙嘛撇别个阿伟，偏偏弄嘛没。古钱嘛，没弄没生产到，没弄古早不要嘛啵，没弄拿来不要嘛啵。如来这样，俺们没打赌谁骗你呀？你妈家里要不要再收你一天的？收吧吧，俺没弄阿龙，身边边的比来这些难吧。没俺路身边边那那娃娃，俺妈半夜生产嘛，没俺不会做为你阿么啦？我路了么好不过，我朋友哟，没路过，我没打算留在这么长。哎呀，我朋友嘞，估计还有苦的地方，有偏僻的地方没得。估计还有收入钱，没办法的，这个压起的，都够人嘞，一斤两的呀。爸妈年纪也没小了，我路身上两没得呢。不嘞，提前嘛，这都哪里老偏的了，哇。
ဒီကိစ္စအတွက်ပဲစဉ်းစားပေးနိုင်ပါမလဲ။ဆရာတငယ်ချင်းမင်းကအမပန်းယူစောင့်နိုင်ပါတယ်နော်။အဲ့ဒီအတွက်ဘာမှမဟုတ်နဲ့ရော။ငါဒီတသက်ပန်းကြီးဆရာအဖြစ်မရမချင်။လက်မင်းကလေးကိုမှမချစ်တော့လို့ဆုံးဖြတ်ထားတာ။ဒီဟုတ်ပါလား။ Okay.Cheers. Cheers. Let's have a look at me. What's wrong with you? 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 What's wrong with you?ကျနော်အားမင်းရောက်ထဲနေရတာလေအဲ့တော့အခုမင်းအရန်နေမကောင်းဖြစ်နေရဲ့ဆရာရဲ့စောစောပြောင်းလဲမာလိုက်တယ်ဒါမဲ့ဆရာလည်းတည့်ရတိုင်းပဲညနေဆိုကားတွေကအရန်ကိုပိတ်တာဒါစကားဆိုတော့ကိုဆိုးတော့ပေါ့တက်စီကြတော့လည်းတက်နိုင်ဘူးအဲ့ဒါအိမ်ကျန်တော့ကြောက်မှာကြောက်လို့နည်းနည်းဆိုးရိမ်နေတာဆရာဆရာမရဲ့အဲ့ဒါမြန်ပုတ်ပွင့်လေးလေးပြောရောပေါ့ဘာမှစိတ်မူနေနဲ့ညနေကျတော့ရှင်ကျွန်တော်ကားထဲလမ်းကြောက်လိုက်ခဲ့ကျွန်တော်အိမ်နဲ့ရောက်တိုက်ပို့ပေးမယ်ဟုတ်ပြီကျေးဇူးတင်ပါတယ်ဆရာဟိုဒီတစ်ခါမှပဲဆရာရဲ့ငါဘယ်တော့မှကုညီတောင်းလို့ရပါတယ်ဆရာမရဲ့လွတ်ဖို့ကိန်းပဲတည်းပဲကုညီပေးရမှာပေါ့ကဲစိတ်ထဲမှာဘာမှမထားနဲ့တော့ပြောပြောချင်းချင်းနေနော်အလုံးနာဆက်ကြည့်ရအောင်ကဲတက်တာရဲ့လားဟုတ်ကဲ့တက်တာပါဆရာဆက်လေးပါရောအခုရှုလို့ကောင်းပါပြီလားဟုတ်ကဲ့ကောင်းပါပြီဟုတ်ပြီဟုတ်ပြီဟုတ်ပြီစားတော့ဝင်လာ။ဟိုစားအစင်းကြီးလား။ဘလို့နေလဲ။စားတော့ကောင်းလား။ဟမ်။နင်းနေပါပါပဲစားတာ။နင်းနေပါပါပဲ။ဟုတ်ကဲ့။စားမကူလေးပါလိမ့်မယ်။အဲ့ဒါတော့။အဲ့ဒါလေးပြင်းရှူလား။ကဲဆရာတော်။ဒီမှာဆရာမလေးကြီးကဘိုင်ကြီးတကားကနဲ့ထမင်းကြိုက်တွေဆိုရင်တက်လာပြီ။အာသွားချူလာ။ဒီပြင်းရှင်ကျွန်တော်ဆက်ကြည့်ကြလိုက်မယ်။မာနေတော့လားကွာ။ဘာဖြစ်လို့မပေါ်မိုင်းနဲ့လိုက်လာလဲ။เอ๊ะเจซุก็ได้เงินอ่ะเนาะอ่ะสงงานก็ต้องจุเลยอ่ะมามิโอเคบาเปิโลอะไรนี่ดิมาล่ะแหมมามิเอ้ยกูมาแล้วปอมๆมาอีเนี่ยไอ้มาเอซิซิมีบาหลุบอกท่าได้ห่าไม่เลี้บามูหลองเนี่ยนี่အောင်ကြိုက်တဲ့ဟင်းကိုမမျက်ခွရင်ချက်တယ်အဲ့ဒါစားစီခြင်းလို့တမင်တကာလာခဲ့တာပြီးတော့မမျက်အဲ့လိုလိုက်လာတော့မမျက်ကအောက်ရဲ့မင်းမမအားလုံးလည်းတိတော်အောင်လို့ပေါ့မမျက်ရဲ့မမျက်လိုက်လာမှတိတာမဟုတ်ပါဘူးမမျက်နဲ့ကျွန်တော်နဲ့လင်မယားဆိုတာတလောကလုံးတိတယ်မမျက်အဲ့လိုမျိုးတွေလုံအောင်ကျွန်တော်မဟုတ်တာလုံနေရမှာမဟုတ်တာဒီမှာအောင်မဟုတ်တာမလို့ဘူးဆိုတာမမျက်ကယုံကြည်ပြီးသားဒါပေမဲ့လင်မယားလို့မသိတဲ့လူတွေလည်းအများကြီးရှိတယ်လေအဲ့လူတွေတိအောင်ဟဲ့စိတ်ညစ်သားရတယ်တပင်းနေအောင်ချလာခမင်းလေးကိုစားလိုက်အောင်နော်ရှုံးကနေတော့မယ်နော်ဟုတ်ရဲ့ခမင်းစားတဲ့အချိန်ကြီးရတယ်နောက်ကျလိုက်တာဒီတော့ခုတော့တနားကြီးကျော်နေအောင်နေတဲ့အဲ့လိုပဲနေနေနောက်ကျတာပဲလို့အလုံးများရင်များတယ်လို့ပြောပါမယ်အလုံးဆိုလည်းပဲတတ်တယ်ဒီကြီးမှာရောက်လာလို့ဆရာရဲ့ဘာဖြစ်လဲဆရာမသူကတော့အူတက်ဖို့တယ်ပြောတာပဲဆရာဘိုင်းအောင်တော့တော်တော်လူးလိုက်နေပြီဆရာရဲ့ဟိုဆရာခဏလိုက်ခဲ့ပြီပါလားယလိုက်ရမယ်ဆရာမအော်သူမင်းကပြီးအောင်စားတော့လိုက်ပါဟောသူမင်းပြီးအောင်စားလို့မရောက်လဲမမလူနာအရေးကြီးတော့လည်းလိုက်သွားလိုက်ဦးနော်ဟာအော်လေဒီစင်းတို့တော့အောက်တော်ထက်ဆရာဝန်ရှိရကြာလာမယ်အခြားဆရာဝန်တွေမရှိတော့ဘူးမမဆရာဝန်တယောက်တော့ကလူနာရဲ့အသက်ထက်အရေးကြီးတာဘာမှမရှိဘူးလူနာကအရေးကြီးဆုံးပဲဆရာမသွားရအောင်လားไปไหนนะอยู่ในปากกูแหละ
เสียเห็นใจสิดีไหมเสียไม่ใช่หรอกเสียมาเจ้าเราคงเปลี่ยนใจเราไม่รู้เสียมาเจ้าเราไหนอยู่ไหนมาอ่ะโอเคอ้าวเสียมาพิชิตเดียวเอาพิชิตเนี่ยเสียนได้แบบเสียอ้าวตอนนี้เรียนเราเสียมาน้องพิโรจน์ยังไงสอนเราจะขายได้เต็มยามไหมนะโอเคอาเสียขายได้ที่ตอนนี้เหมือนกันเสียเอ้ยอยู่ไหนอ๋อดีนะสมองเอ็งจะเลยไม่ไปเอามาแล้วจะรู้บ้างไหมเอ๊ะเกล้าบ้าละบ้าละบ้าไปยังบ้านน้องจ้า ภาพพี่อะไรแบบนี้เลยมาใหม่เนี่ยน่าอะไรมาเก้าหน่อยเปล่าภาพพี่รู้เลยภาพพี่นี่แม่เอามาตีอยู่ละเอาตีเต็นท์ครับบอกเสียอยู่มาเลยนัดสมาร์ตเตยยงยงเนี่ยมีสิ่งนอกบาดเลยส่งนี่กามาเพื่อนเองเปลี่ยนอารมณ์นัดสมาร์ตก้าจูเตียงคอเลยพี่รู้เองเหรอไล่บุปผีบาลูดาเลยละบาลูออกมาเลยมาใหม่อะไรเสียอยู่ดูคุณแม่มาดูดูเรื่องไหนจะเนี่ยลูกพ่อไก่เบ็ดดิลี่แล้วจะลูกจะนอนไล่บุปผีละอะไรจะนอนมาลูละ ลูกพ่อไก่แม่ฮัลโหลเฮ้ยลูกพ่อไก่แม่สูบบุหรี่ดิแล้วเล่าที่ยี่ยนนี่นี่เปียวสูสัสสันนี่ละใจกูไม่ใจหูจีเลยไม่จีจิ้งไม่เอ๊ะไอ้ลูกมีอยู่แต่พัฒน์ดีไม่เที่ยมานี่แต่เนี่ยดิเชี่ยสอนเลยก้าวหน้ากิจกรรมโอ้โหแกมามาไอ้ลูกดิเที่ยมอยู่ไอ้ลูกดิสู้สู้นี่ละแต่พักก็จะต้องรู้เสียงไปเล่าที่อาณาจักรกองเลยมาเข้ามาหัวมาไอ้มาจ้าบ่าวอาณาเนี่ยจะเลยด่ามันเลยมันเปียวอะไรเชียวไม่มาเอาจ้าเราจะ
ရာရောက်ပါဟင်းသူများပဲကြတော့တိတက်လိုက်တာကဲမမမမအဲ့လောက်တော့ဖြစ်နေတယ်ဆိုလို့ရှင်တော့အကောင်းဆုံးပါလေနောက်တစ်ခါစေးရုံမလိုက်ခဲ့တာအကောင်းဆုံးမယ်ဘာပြောလဲဟုတ်တယ်လေမမဘက်ကအဲ့လိုတွေဒီမိအဲ့လိုတွေဆွဆွနေတော့လေဘယ်လိုကောင်းမှာလဲပြီးတော့မမစေးရုံလိုက်လာပြီဆိုလို့ရှင်ရှိတဲ့ဝင်တန်းတွေအကုန်လုံးကတိုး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 နဲ့ပြိုးနေကြတာကျွန်တော်မျက်နှာဘယ်လိုထားမှန်းတော့မသိဘူးဒါပေါ့ဒါပေါ့အသက်40ကျော်ကလေး3ယောက်အမေကိုယူထားရတယ်ဆိုတော့ညနာကြီးဘယ်ထားတတ်တော့ပါမလဲရှက်တာပေါ့နော်ရှက်ပါရှက်ပါယူမိတာမမမလိုက်တော့မမပဲပြောမမပဲပေါက်ခဲ့ပြီးတော့မမကပဲငိုတယ်ကဲကျွန်တော်ကဘလို့ဘာတွေပြောရမှာလဲငိုပါနဲ့မမရဲ့ကျွန်တော်မားတယ်ဆိုတော့ကျွန်တော်ပဲတောင်းမှန်းတယ်နော်ဘူးဘူးကျွန်တော်တစ်ချက်မှထည့်မတွေ့ဘူးမမပါနဲ့မမရဲ့တော့ပါတော့ယောနေလာခဲ့ပြီဘာဖြစ်လဲ ဘာဖြစ်လဲ အော်ဟာလာဘီလာဘီအမေအမေယုံကြည်ကယုံကြည်ကအခုတော့ပြုံးပြီပေါ့ဒီပါသမီးလေသမီးတို့ဘာဖြစ်လဲဘာဖြစ်လဲသမီးအော်အမေနဲ့ဘေဘေနဲ့စင်းကိုလိုက်ချက်တယ်ဟာအေးအေးခေါ်သားမယ်ခေါ်သားမယ်ခေါ်သားမယ်အော်တော့မမနေဘူးအေးတူတော့ကဲလာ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 အေးနောက်ဖြစ်ချင်းမှာပေါ့အယနိုင်ပြီအယနိုင်ပြီအေးဟုတ်တယ်အားဟုတ်တယ်အဲအဲဒါဆိုရပြီအဲဒါငြိမ်သွားပြီသမီးလေးကနားမနေတော့သမီးငယ်လေးအချင်းများကြတယ်ဆိုတော့ဆင်းသွားစီယုံတော့မသွားချင်တော့ပါဘမရဲ့သမီးနဲ့နေရတာစိတ်ချမ်းသာလို့အဲဒါဆိုရင်မသွားနဲ့တည့်ရတယ်ခွင့်ပြလိုက်ဘယ်လိုလဲဖြစ်နေနေဘမမမမ
နဲ့တော်တော်လေးပါလား။အော်။ညီလေးတို့ရောက်လာကြတာပဲ။လာကြနေညီလေးတို့။ဒီမှာသမီးလေးနဲ့ကစားနေကြတာ။ညီလေးတို့ဘယ်ကနေလဲလာကြတာလဲ။ဘာလို့လာလဲ။မမ။ကျွန်တော်စိတ်ရောပါလိုက်တာမနော်။ဘယ်ရဆိုင်ကဲအားကြလိဟိမာလေးကိုလာကြည့်တာလားဟမ်ခင်ဗျဟိမာလေးဟုတ်တယ်ဒါတော့ရဲ့ညီမလေးပေါ့ဟာမောတာမလေးစစ်စစ်ဟခေါင်းလိုက်တာကွာအမေတားလိုက်ရန်တူတယ်နော်တူတယ်ဟိုရယ်ဘူးညမတူပါဘူးညီလေးနဲ့တူအမေညီလေးနဲ့တူပါဘူးအေးဒီမိတိချင်းဒီချင်းဒီမာအားလုံးညီမလေးအကိုရင်းနဲ့တူမှာအမှန်တူချိုးနေတော့ပဲငါ့မျက်ခေါင်းနဲ့ကြည့်မင်းကလည်းကုန်းနဲ့တူမြေကုန်းမျိုးအညီပြောတာမင်းမရှိနေဘူးကွာ။ဟုတ်ပါဘူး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 ။ဟုတ်ပါဘူ
จ้าไหลละอ๋อมาช่วยเราหนอกจ้าโหทีนี้ก็เลยมะเทมมาเพิ่นเนี่ยลุนาเนี่ยยังไม่ทอดอ่ะเนี่ยหนอกจ้าตัวละมาเนี่ยดิตะคู่เด้เนี่ยเข้าเหยล่ะนัสมาริโอไอ้เมียเปลี่ยนปุ๋เนี่ยลาลูกว่าอะไรเข้าเด้มะเทมมาเพิ่นเนี่ยคุณน่ะไปดูลุนาเมียทอดอ่ะดิโหนัสก็เลยไอ้กันน่ะยังหนอกจ้าเนี่ยออนไลน์ปุ๋ไปไล่ตาอ๋อ มาเมียก็อ้าวอยู่ไปมีดาอ้าวตะเกไล่ปุ๋ไปได้ป่ะนี่สมเอาอ้าวเนี่ยอ้าวไอ้นัสมาอ้าวอลุงกาโนอ่ะอจูปู่ตาวินอยู่ไปบ่มั้ยลูกเปียวไปง่าถ่าลูกอ้าวจูโหลละบ่ฮู้กูเลยมาเมียเอ้จนเราเปียวๆไปๆเว้
မတင်မှတ်နဲ့လူနာတွေကများသွားတယ်အိမ်ပြန်ရတယ်အရန်နောက်ကျနေပြီအဲ့ဒါကြောင့်မလိုက်ဖို့ပြေးလိုက်တာပါလို့မမမြအောင်တခါလေးပြောထားပြီနော်အောင်ကမမမြရဲ့စကားအောင်မှာအလေးနဲ့မှမထားတာခရုံကမဆိုင်တာအောင်စဉ်းစားကြည့်တယ်ဆေးရုံမှာဆိုရင်ဒီနက်စမာနဲ့ဆေးကမှလည်းဒီနက်စမာနဲ့တနေ့လုံးတညလုံးတစ်ချိန်လုံးအတူတူရှိနေတာမမနဲ့နေရတဲ့အချိန်နဲ့အဲ့ဒီနက်စမာနဲ့နေရတဲ့အချိန်ကပိုများမနေဘူးလားဟမ်တခြားနတ်စမတိရောငါလိုမရတော့ဘူးလားအဲ့ဒီကောင်မလေးကချောချောလတ်လာပြီမမတဝင်တူတယ်စိတ်မချဘူးမမမမဘလို့ပြောလိုက်တာလဲမမပြောတဲ့ပုံကကျွန်တော်ရဲ့တိတ်ခါကိုပါမယုံကြည်သလိုစော်ကားသလိုဖြစ်နေပြီနတ်ဆိုတာကဆရာဝန်တယောက်ရဲ့အထောက်အကူတိရတယ်အတွဲညီရတယ်ဒီချိန်ကျမှကျွန်တော်ကနတ်စအစ်တတယောက်ကိုထပ်ငှားနေမယ်ဆိုလို့ရှိရင်သူ့ကိုကျွန်တော်အဆအဆုံးပြန်တင်ပေးနေရမှာပေါ့ကျွန်တော်မှတော့အချိန်ပဲပေးနိုင်တာဟုတ်ပါပြီအဲ့ဒါဆိုရင်အဲ့ဒီနတ်စမအောင်နဲ့အင်မတန်လက်တွဲညီနော်အောင်ရဲ့အလိုက်ကိုအင်မတန်သိတယ်လူပေါ့တခြားတယောက်ငါကိုသိခက်ခဲနေတယ်ဆိုရင်တော့လေမပြောတော့ပါဘူးဟုတ်ကဲ့ကျွန်တော်အဲ့လိုအထာနာတွေကောက်ပြီးတော့မပြောပါနဲ့ကျွန်တော်တနေ့ကိုလုံးဝပြန်မလာတာမမရဲ့အိမ်ပြန်လာတော့လည်းမမကကျွန်တော်နားမလည်ဘူးဆိုကျွန်တော်ဘလို့နေရမှာလဲကျွန်တော်ဘက်ကိုလည်းစဉ်းစားပါဦးနားလဲပါလေနားလဲပါလေနားလဲပေးကလူလေပါဆက်ကိုပိတ်ပြီးတချိန်လုံးညင်နေခဲ့တာလေအခုတော့ဘလို့နားလဲရမှန်းတော့မသိအောင်စဉ်းစားခက်နေလို့အောက်ကိုပြောပြရတာမမလည်းဘာလို့မှမနာမသိဘူးဘာလို့မှမမသိဘူးဆိုလို့ရှိရင်ကျွန်တော်အရှင်းဆုံးတစ်ခုပဲပြောမယ်မမကျွန်တော်မမကိုဘတော့မသက်စာမဖောက်ဘူးအဲ့လိုပဲမမလည်းကျွန်တော်ရဲ့အလုပ်ကိုနားလဲပေးဖို့ကြိုးစားပါကျွန်တော်အဲ့ဒါပဲပြောချင်တယ你要上班，俺时间多哎，俺明天来接你。俺妈来六点半吧，六点来七点来，比我他明天来得快呢，是吧？他明天刚补班呢，都过礼拜的星期了呗。伢不礼拜六嘛，我六点不休，哎。俺明天时间来，俺先不休了。အဲ့လိုမပြောပါနဲ့မမရဲ့ကျွန်တော်အကျိုးကြောင့်ရှင်းပြလို့ရရင်လည်းမလိုက်စီခြင်းလို့လို့ထင်အောင်မယ်ကျွန်တော်ဆိုလိုတာကဲပါလိုက်ခဲ့လိုက်တာပဲကောင်းပါလေလိုက်ခဲ့လိုက်ပါမမရဲ့ကကျွန်တော်ကိုရမှာထင်ကျင်လို့ထင်ပြီးတော့တန်တရားတွေဝင်နေမဲ့အစားတော့မမရဲ့မျက်စိအောက်မှာရှိနေတာကျွန်တော်ရဲ့အလုပ်ကိုလည်းပို့ပြီးတော့နားလည်နိုင်ပါတယ်လိုက်ခဲ့လိုက်ပါအဲ့ဒါပဲကောင်းပါလေစီအောင်တော့ဖြစ်နေပြီမြေနော်ဘာမှစိတ်မပူနဲ့စိုးရိမ်ကြတယ်ဘာမှမရှိတော့ဘူးနော်စီးရီပိုင်းလည်းထိုးဖို့မလိုတော့ဘူးဒါပေမဲ့နောက်ထပ်၃ရက်လောက်တော့ဈေးလေးထပ်ပါပါအဲ့ဒီဈေးကလည်းအရင်ပတ်တော့ပြီးခဲ့တဲ့ဈေးတွေပဲနော်ဒီထက်မှရေးထားပြီးသားရှိတယ်နော်အောက်ကကောင်တာမှာဒီဈေးတွေယူသွားလိုက်နော်အမေဈေးတွေပေးလိုက်လိမ့်မယ်နော်ဒီဈေးလေးပဲ၃ရက်လောက်ထပ်တော့လိုက်ရင်အမေလာစရာကိုမလိုတော့ဘူးအားလုံးပျောက်ပြီဒီနေ့တည်းမှာဆရာရဲ့အမေရဲ့ကိစ္စကတော့ခဏနဲ့လာပြပြီးတော့တစ်ခါမှလည်းပတ်စံမပေးနိုင်ရပါတယ်မေပတ်စံအဓိကမကြပါဘူးကျွန်တော်ကုပြလိုက်လို့အမေတို့ကယောဂဝေနာတွေတက်တာတယ်ပျောက်ကင်းတယ်ဆိုတော့မြင်ရလို့ရှင်ကိုကျွန်တော်တို့ကအဲ့ဒါအားစီပဲကျွန်တော်အဲ့ဒီကုသိုလ်ကိုပို့ပြီးလို့ရှင်တာနော်စိတ်ထဲမှာဘာမှမထားဘူးနော်တက်တာတယ်ဆိုရင်ကျွန်တော်ဝါလာပြီချမ်းပါပါချမ်းပါပါလေဆရာလေးချမ်းပါအပြစ်မတူတာမျိုးရောက်ရှိသေးလဲမရောက်ပဲကျန်တော့လဲဆရာအဲကောင်းပြီအဲ့ဆိုရင်အမေကိုလှည့်ပို့ပြီးတော့တယောက်ခေါ်ခဲ့လိုက်နော်အိုကေအားလေးတော့ရမယ်နော်ကောင်းပြီကောင်းပြီမေအမေဒီနေရပါဘူး
Okay, let me do. Okay. Nah. Did you come back here? Bye, Uncle. Bye, Uncle. Okay. Okay. Hey, Chinya, sir, please, Uncle. นี่อ่ะครับโอเคอ่ะสุดตรงนั้นเลยสั่นดีมั้ยเนาะโอเคครับอ๋อคงอะไรลาเนี่ยวันที่ไซน์แลนด์หลุดทามิดอลิเฮ้ยอ๋อไอ้ห่าฮัลโหลตะมี้ล่ะมีมีบ่าอ๋อซี้ก็มาไปชี้ดีเด้ตะมี้ตะมี้ไปๆล่ะมาซี้กุนี่เด้ เปลี่ยนละเมลีตะมี้อ๋ออีซี้จะเข้าซื้อซะจ้ะอีใส่จ๊ะใส่จ๊ะเวอร์เก็บไปมั้ยเนาะอีๆๆเอาอีซี้จ๊ะใส่จ๊ะซ้อมเปลี่ยนละเนาะอ๋ออีอ๋อตะมี้ก็รอซี้จ๊ะเข้าซื้อซ้าจินโหลเด้อะล้ํามานี่เด้อะเข้าซื้อเสร็จไปกินซ้อมๆเปลี่ยนได้อ่ะเนาะทีนี้เปลี่ยนละบ่มาเปลี่ยนเสี่ยเสี่ยมันตะมี้ชิฮอดล่ะชิเด้ตะมี้เนี่ยงาเนี่ยตองชิบีดิเนี่ยตุงเงินนั้นตัดๆเลยอะเมลีตะมี้อ่ะตู้อเมดุ่แท้
ဆောက်ကဟိုးအပြောက်မခံတာသူ့ဖေကလည်းသူ့သမီးဆိုတဲတဲလို့ချစ်တာကျွန်မရဲ့သူကျော်စရာစမ်းသိတော့ပါဘူးဘာမှကြီးကြီးမဖြစ်တော့ဘူးစိတ်မပူဘူးနော်လေးအောင်တာပဲဖြစ်မှာကျွန်တော်ကလေးစီစီပြေးထားတယ်အောက်မှာဈေးဝယ်သွားတယ်အဲ့ဒီတော့လည်းလို့ချစ်တတ်တာပါနော်အမလေးအောင်တက်တယ်ဆိုရင်လေးစီးလေးဆောင်တာပေါ့ကိုရောကကိုတိလေဟုတ်လားဈေးကောင်းလာပြရရဆိုတာလေအလုံးလဲရှုပ်သေးတယ်ပတ်စံလဲကုန်သေးတယ်အခုဘမာလေးစီးတွေအရန်ကောင်းတာအဲ့ဒါနဲပါမေးပြီးဆောင်ထားလိုက်ဟုတ်လားဆောင်နေပေါ့တော့ဟာကြောက်ပါဘယ်စနာလို့ရပါပြီမဆုံးရလားဘလို့လဲသက်သာရလားဆရာရဲ့အိမ်မာနေတော့ကလေမတက်မတန်နဲ့တော်တော်ခံစားနေရတာအခုဆရာဆေးကန်းရောက်ပြီဆရာမျက်နှာလည်းမြင်လိုက်တော့ယောဂါယူပစ်လိုက်တလို့ပျောက်သွားတာအခုတော့တက်တာနေပါပြီဆရာရဲ့ဘလို့လဲမဟုတ်ပါဘူးမဆုံးရရဲ့မဆုံးရရဆေးတွေမှမတော်လို့တက်တာဖြစ်ပါပါကဲလာစမ်းကြည့်အောင်နော်ပါဆရာဒီမျိုးတည်းကဆေးကမဆေးလာကုန်လားလောက်ကြ။၃လေးလောက်တော့ရှိပြီပေါ့မမ။ဘာဖြစ်လို့လဲ။အောင်နဲ့သိရင်းနေလို့မြင်ကြည့်တာ။ဒီကောင်သူ့ယောဂါမယောဂါ။နှလုံးယောဂါ။နှလုံးယောဂါ။နှလုံးယောဂါတည်းတယ်။ဆေးကန်းလာပြတာ။တခုတူရုပ်ရှင်မင်းသမီးများထင်းနေလားလဲမသိပါဘူး။ပြီးတော့ပြောသွားသေးတယ်။အောင်မျက်နှာကိုမြင်လိုက်မှသူ့ယောဂါကယူပစ်လိုက်တယ်လို့တက်တာသွားတယ်။ဖြစ်မှဖြစ်ရလိမ့်။သူယောဂဖြစ်လို့စိတ်တောက်ဆရာမရှိဘူးဆိုရင်တော့အောက်တက်ပုံများကတ်ပြီးထိုင်ကြည့်နေမှမသိဘူးနော်။မဟုတ်ပြန်။ဘာလို့ဘယ်ရှော့ပြောနေရလဲ။အဲ့ဒါကျွန်တော်လူနာတွေ။ကျွန်တော်ရဲ့လူနာတွေအဲ့ဒါမျိုးမပြောပါနဲ့မမြန်ရယ်။ကျွန်တော်မကြိုက်ဘူး။လူနာကလူနာနဲ့တူအောင်မနေတာ။မမြန်။ပြီးတော့ကျွန်တော်မမြန်ကိုတခါတည်းပြောထားရအောင်မယ်။ကျွန်တော်လူနာဆန်းတက်နေတဲ့အချိန်မှာအိမ်ကဖုန်းလာတယ်လို့ဘာလဲလို့တမီးကပဲဖုန်းဆက်တယ်လို့နဲ့မဟုတ်တာတွေရှက်ပြီးတော့မပြောပါနဲ့မမြန်ရယ်။တကယ်ဆက်တာပုံဆိုကျွန်တော်လက်သိနေတာပဲ။ကျွန်တော်လွတ်လွတ်တာအရင်အနောက်ရှက်ဖြစ်တယ်မမရဲ့။အောင်နောက်ရှက်ဖြစ်တယ်ဆိုရင်တော့တောင်းမှန်ပါရဲ့။ဒါပေမဲ့မမရဲ့လည်းမပြောခြင်းဘူး။သူတို့ကပြောအောင်နေလို့ပြောရတာ။ခုနနှလုံးရောဂါသေးဆိုပိုတောင်းဆိုးသေးတယ်။အထဲဝင်လာတယ်။မမမျက်ရှိနေတချက်တောင်းလှည့်မကြည့်ဘူး။မလီကို့အမေကသူ့နုနဲ့မဆိုင်တယ်လို့ပဲ။မမရဲ့လည်းမပြောခြင်းမပြောရတယ်အောင်ကြီးစိတ်ညစ်တယ်။မမရဲ့။မမရဲ့စိတ်ခဲအောင်လက်ချင်တယ်ဆိုလို့လည်းကျွန်တော်ခွင့်ပေးထားပြီးပြီ။အခုမမရဲ့မျက်စိအောင်မှာပဲကျွန်တော်လွတ်လွတ်နေရလေကျွန်တော်အခုလွတ်လွတ်နေတဲ့အချိန်မှာဘာမှမယုံမသားပါနေလို့လေကျွန်တော်အလွတ်လွတ်နေရအောင်တော့မမနားလည်အောင်စူးစမ်းပေးပါဗျာကျွန်တော်တောင်းပန်ပါတယ်ကြာတော့လေကျွန်တော်လည်းအရန်ကိုမုန်းချက်လာပြီအောင်မုန်းချက်တယ်မမကတော့ခြေကုန်လက်ပန်းကိုကြာနေပြီအောင်အောင်ကိုချစ်မိတဲ့အတွက်မမခြေကုန်လက်ပန်းကြအောင်မောပန်းနေပြီတော်လည်းစိတ်ညစ်မနေပါနဲ့ကွာပြဿနာမှန်ရင်အဖြေသူကရှိပြီးသားပါအဲ့ဒီအဖြေကငါလည်းဘလို့ရှာလို့ရှာမှန်းကိုမသိတော့ဘူးကွာမင်းတို့တွေမြင်နေတိုင်းပဲ
စေယုံကိုရောက်လာပြီဆိုလို့ချင်းလဲနောက်မှာအေးစိတ်မနေရဘူးဆရာဝန်ဆိုလဲဆရာဝန်မလို့နတ်စမဆိုလဲနတ်စမမလို့လူနာဆိုလဲလူနာမလို့သူအကုန်လုံးကိုလိုက်ပြီးတော့တန်စရာတွေဖြစ်တယ်ငါမလို့လုံးလုံးလဲကွာအဲ့ဒါစေယုံမှာပဲမဟုတ်ဘူးကွာစေကမှာလဲဒီတိုင်းပဲနည်းနည်းအသက်ငယ်တဲ့လူနာမိန်းကလေးလာပြီဆိုလို့ချင်းသူ့မှာနေစရာနေရာမရှိတော့ဘူး तू ကမိန်းမဖြစ်တဲ့ကြောင့်ကလေးရှိတဲ့ကြောင့်မနဲ့နဲ့တက်ပြက်လိုက်တာလဲပြောမနေနဲ့ကျတော့မစိတ်တည်းအရရှုပ်လာပြီကွာအဲ့လိုလည်းမတွေးပါနဲ့ကွာမင်းယူထားတဲ့မမျက်ဆိုတာမင်းထက်အသက်အများကြီးကြီးတယ်လေ။ဘာပဲပြောပြောတစ်ချိန်ကျရင် तू ကကြံခဲ့မလားဆိုပြီးတွေးပြီးစိတ်ပူမြန်လည်းဖြစ်မှာပေါ့ကွာ။အေးဟုတ်ပါတယ်။သူ့ဘက်ကလည်းငါနားလည်ပေးပါတယ်။ဒါပေမဲ့ငါဘက်ကလည်းနားလည်ပေးဖို့လိုတယ်လေ။ငါဆိုလိုတာငါမှလည်းပတ်ဝန်းကျင်ရှိတယ်။တော့ဆရာဝန်တွေနဲ့လူနာတွေနဲ့ငါအတိုင်ဝိုင်းနဲ့ငါဘက်ကတော့ तू ထက်ပြီးတော့မတွက်ပေးတော့ဘူးလား။ငါရဲ့တိတ်ခါထိခိုက်သွားမလား။ငါတိတ်ခါကျသွားမလား။ तू စဉ်းစားပေးနေတာပေါ့ကွာ။အခုဟာအဲ့လိုမှမဟုတ်တာကွာ။ဘာမှစဉ်းစားမနေနဲ့တော့။မင်းတို့အင်တာဗျူးတာဖို့အတွက်သူ့ကိုနားလည်ပေးနေအောင်ကြိုးစားအဲ့ဒါအကောင်းဆုံးပဲ။ဘာလဲတက်နေဆိုတော့နားလည်ပေးနေတာပဲ။ဒါပေမဲ့အတိုင်းတာဆိုတော့ရှိတယ်။အတိုင်းတာတခုကိုကြော်လာပြီဆိုရင်တော့ဘာတွေဆက်ဖြစ်မလဲ။ဘာလဲမပြောတတ်တော့ဘူး။ဒီပူကြတော့မရှိဘူးအရိုးကိုလည်းမထည့်ဘူးเนาะဟုတ်ပါဘူး။အော်ဒီနေ့ညကြလို့ရှိရင်တော့နည်းနည်းလေးကြိုက်ချင်းကြိုက်မယ်။ဟုတ်ပြီเนาะဟုတ်ပါ။အဲ့တော့ဒီထက်မှစီကြီးပေးထားတယ်။အောက်မှာတစ်ခါတည်းစီးဝဲသွားလိုက်စီးလေးပဲတော့တောက်သွားလိမ့်မယ်။ဟုတ်ပါ။เนาะဟုတ်ပါ။ကဲကောင်းပါပြီ။ဘာမှသိပြီလို့ဆိုရင်လည်းမရှိဘူး။အရိုးမထည့်တာကံကောင်းတယ်เนาะ။ကဲညပြန်။ဟုတ်ပြီเนาะအောက်မှာစီးဝဲတာဆက်မယ်။နောက်တစ်ယောက်ခေါ်ကြတယ်။ဆရာဆွနဲ့တတ်တာရလားတတ်တာပါတယ်ဆရာရဲ့ဆရာစတော့မဟုတ်ဆရာလုံးလုံးယူနေဗိုက်ဆာမှာဆိုလို့ဆွနဲ့ယူလာတာယူပါဆရာရဲ့ယူပါဟာရရပါတယ်မဆွနဲ့ရဲ့အတကဒုက္ခရှာလို့ဆရာအလုံးပြောပါနဲ့ဆရာရဲ့ပြောမဲ့လူတွေမှမဟုတ်ပါဆွနဲ့မှာလေဆရာပြတဲ့အသက်ပဲရှိတော့တာတင်ရလေလေဆရာရဲ့ driver မလာဘူးဟို driver ပါပဲနဲ့ဆွနဲ့ကားမောင်းလာလို့ရှင်လဲဆရာဆူအောင်မယ်မလာဘဲနဲ့နေဖို့မလာလို့ရှိရင်လည်းဒီညလေးမော်ကြီးအိတ်မပြောင်းပါစိတ်ထားပြလိုက်တယ်။ကျမငါယောက်ျားကိုနေ့ရက်အိတ်ဆေးများထင်းနေတာ။နေသူများယောက်ျားကိုဒီလောက်တောင်မဆွဲလန်းနေတာ။ကျမကဒီဘုံမျိုးနဲ့ပြောတာမဟုတ်ဘူးလား။ကျမကနှလုံးရောလာတယ်လေ။ကျမဒီနေ့စေခါလာမပြလို့ရှိရင်နောက်တိုင်းမော်ကြီးအိတ်မပြောင်းပါဆိုကျမပြောတာပါ။နေနှလုံးရောကလည်းနော်။အဲ့ဒါဆိုရင်လေယောဂတဲ့ကယောဂတဲ့လူနေစမ်းပါ။အပူတွေမလုံနဲ့စားစရာလေ။အမယူလာစရာမလိုဘူး။နင်သိထားဖို့ကလေ။ငါယောက်ျားနင့်ကျမကြီးအတွက်နင့်တယောက်တည်းအတွက်တည်တတ်ထားတဲ့ဓာတ်စာလည်းမဟုတ်ဘူး။သဘောပေါက်လား။မမ။ဘာလဲဘာလို့ရှုပ်ပြောနေရလဲ။ဘာလို့လုံးလုံးလဲ။မမဘာမှဝန်ပါစရာမလိုဘူးလေ။မမအောင်ရဲ့ဇနီးပါ။မျက်စိတိတ်နောက်လာရင်တော့ပြောရမှာပဲ။အောင်လည်းရှင်းရှင်းပဲတစ်ခါလည်းပြောထားမယ်။ဒီလိုရေလာမြောင်းပြီးလုံနေတဲ့လူနာကြီးအောင်နေလက်ခံပြီးမကုတ်တယ်။ကြာရင်စေကန်းလည်းနာမည်ပြက်မယ်။အောင့်သိခါလည်းထိရမယ်။ဒီမဲ့ရှင်းရဲ့စကားကြလွန်လာပြီ။ကျမရဲ့သိခါပေါ်လာလား။ကျမရှင်းကိုဆရာဝန်မိမဆိုပြီးပန်းကြီးခံ။ကပ်ပေါ့။ငါလည်းနင့်ကိုငါယောက်ျားရဲ့လူများမလို့ဒီလောက်ထိသိခံနေရတယ်။ရှင်းလား။တော်ပါတော့တော်ပါတော့ရှင်းဖို့ကောင်းလိုက်တာ။ဒီလိုအောက်တန်းကျတဲ့စေကန်းကိုသားကြမ်းပြငါမှာပဲငါမှာ။ကျမစီကောင်အောက်တန်းကြတယ်ပဲပြောနေအောက်တန်းကြနေတာနင်မဟုတ်ဘူးလားမလဲတော့ပါပြီတော့ပါပြီနောက်တော့တလုံးကဒီစင်းကမလာတော့ပါဘူးဆရာကြောက်ဒီလောက်ချက်နေလို့ရှိရင်အဲ့ဒီထဲမှာတော့ခက်ပြီးတိတ်လာတယ်မတွေ့ဘူးပါတော့လောက်သေးနေတယ်အဲ့ဒီငါ့ကိုဘာပြောတာလဲမင်းကတော့ရောရာအမလေးတော့ဟာအော်ပါဘောကျွန်တော်မမက်ကတန်တန်တောင်းမယ်နဲ့ကျွန်တော်ရဲ့အလုပ်ကိုဝင်မပါပါနဲ့ကျွန်တော်အလုပ်ကိုနားလည်ပေးပါလို့မမက်ကျွန်တော်တောင်းမယ်လို့ရလို့လားအပြစ်ပါကျွန်တော်ရဲ့လူနာတွေအများကြီးပဲသူရဲ့အရှိမမမကျွန်တော်ကိုတိုက်ခါချနေတာကျွန်တော်ကိုစော်ကားနေတာဆရာဝင်ဆိုတာတိုက်ခါနဲ့ရက်တိရတာဗျတော်ပြီမမမြဒီ
ီနေ့နဲ့ဆက်ပြီးဒီစိတ်ကလည်းကျွန်တော်ဆက်မဖွင့်တော့ဘူး။ဘာဖြစ်ကြည်နဲ့တယ်မလား။ဘာဖြစ်ဖြစ်စေချင်တယ်အဲ့လားမလား။ဘာဖြစ်ဝါးလာတယ်မလား။တန်ရာတွေသာငါရဲ့နှလုံးသားမှာရခဲ့ပြီ။အဆုံးရှုံးများနဲ့တွေ့ပြန်ခံနိုင်မရှိ။နာကျင်နာတွေထွေးပိုင်ခြင်းနဲ့Same baby I got you that chance Nah you the boy But for me down long twang do me Nah shin tan ni da le They song din na ma cha de Na you ta tu ha nga te le go mat na in ye la ko te sing jwe de lu ရင်မတော့ဘူးပဲဘာလို့တောက်နေတာလဲဟိုတယောက်ကိုစေးမကူတာလို့စေးကန်ပိတ်လဲရလို့တော်တော်စိတ်မချမ်းသာဖြစ်သွားတာဘာမှပြန်ပြောတော့လားအောင်ဒီလောက်ထိလဲမမျက်ကိုခါးတီးတီးဖြစ်เสียမလို့ပါဘူးမမျက်ကိုအောင်မုန်းသွားတာလားမချစ်တတ်တဲ့မိမတယောက်ကိုမုံမိရဆိုရင်တော့စမ်းသလားဆောမမကိုမေးပါအောင်မြစ်တာဆိုတာပါလေအချစ်ဆိုတာပါလေမမသိလားသိရင်ဖြေစားမှာကျွန်တော်ဖြေစားမှာအဖေမဖြေနိုင်ဘူးမလားဘယ်ဖြေနိုင်မလဲမမြတ်ကချက်မှမချက်ဘူးလားမမြတ်ကကျွန်တော်အယုတ်တယောက်ကိုငွေနဲ့ဝယ်တယ်လို့ဝယ်ခဲ့တာကျေးဇူးတရားတွေကိုဘန်းပြပြီးတော့ကျွန်တော်ကိုသိမ့်ပိုက်ခဲ့တာမမြတ်ဒါတွေဘယ်သိမလဲအော်မမြတ်ကိုမစော်ကားနဲ့မမြတ်ကကိုယ့်ထဲအသက်နေတဲ့ယောက်ျားတက်ကိုယူထားအဲ့ဒီယောက်ျားနဲ့ပတ်သက်စိတ်မချာစိုးရင်ပူပန်တာတော့ဝင်တူအဲ့ဒါအဖြစ်လားဟမ်အဖြစ်လားအဲ့ဒါအောက်ကိုအရန်ချစ်လို့လို့ဖြစ်နေတာလေလေမမြတ်အဲ့ဒါမမြတ်ကကျွန်တော်ကိုချစ်တာမဟုတ်ဘူးကိုကိုကိုချစ်နေတာဒီမှာမမြတ်လူတယောက်ကိုချစ်မိပြီဆိုလို့ရှိရင်အဲ့ဒီလူကိုစိတ်ဆင်းရဲအောင်စိတ်နှောက်ရက်ပြအောင်ဘယ်သူမှမလုပ်ကြဘူးဗျကိုချစ်တဲ့သူစိတ်ချမ်းသာဖို့ပဲဦးစားပေးပြီးစဉ်းစားကြကျွန်တော်ကဘာကြီးလုပ်နေလို့လဲပြောပါကျွန်တော်အိမ်တော်ရဲ့ဖောက်ပြန်နေလို့လားကျွန်တော်ဘာကြီးလုပ်နေလို့လဲဒါကိုလည်းမပြတ်ကမချင်နဲ့နိုင်ဘူးကျွန်တော်အခုချိန်ကြီးအမြဲတမ်းစိတ်ဒုက္ခတွေပေးတယ်ဘာမြင်ကိုလည်းကိုထက်တက်ကြည့်တဲ့လူတွေကိုတတ်ထက်ခဲ့ဘူးလားဘာဖြစ်လို့ကျွန်တော်ကိုချင်းမစားနိုင်ရလဲဟမ်မမြတ်ကိုလက်ထပ်ဖို့အတွက်ကျွန်တော်ဘက်ကဘယ်လောက်ထိပင်းဆက်ခဲ့ရတယ်လို့မမြတ်ထင်တယ်။မမြတ်သားသမီးတွေရဲ့အမုန်းတွေအညိုးတွေအားပါအားလုံးကျွန်တော်ခံရတယ်။ပတ်ဝန်းကျင်တစ်ခုတော့ကျွန်တော်ကိုပိုင်လုံးဆိုတဲ့စိတ်နဲ့ကြည့်နေတာကိုကျွန်တော်မသိရအောင်စောင့်နေရတယ်။ကျွန်တော်မမြတ်ကိုလက်ထပ်ဖို့အတွက်အများကြီးစတိတ်ခဲ့ရတယ်မမြတ်ရဲ့။မမြတ်အဲ့ဒါသိလား။
ြုတ်လိုက်တယ်။စတိခဲ့ရတယ်ဟုတ်လား။ဘာလို့ဒီလိုစကားမျိုးပြောရလဲ။ဘာလို့စတိရတာလဲ။ဘာလို့စတိရတာလဲ။အဲ့လိုလားပြောစရာဆိုရင်မမေကလည်းပြောချင်တယ်အများကြီးပဲ။မမေအနေထားနဲ့မမေပတ်ဝန်းကျင်အတိုင်းဝိုင်းတစ်ခုလုံးအဲ့ဒီလူတွေကြိတ်ရပြောတဲ့စကားတွေပေါ့။ဘယ်မှာသားပြောက်နေလဲရှင်းဆိုင်ခဲ့ရတယ်။ဒီလိုရှုခဲ့ရတယ်မမေချစ်တဲ့သားသမီးလေးတွေဖြတ်တာမမေဦးစားပေးခဲ့တာပါဟာမဟုတ်တယ်ယောက်ျားတယောက်ကိုတမိုးထားပြီးလက်ထပ်ဖြတ်မိတဲ့အတွက်ဘာမဟုတ်တဲ့ယောက်ျားဟုတ်လားမမေအဲ့ဒီဘာမဟုတ်တဲ့ယောက်ျားမမမြတ်ကိုလက်ထပ်ပြရလို့တောင်းဆိုခဲ့ဘူးလို့လားကျွန်တော်မမမြတ်ကိုလက်ထပ်ချင်ပါတယ်လို့ပြောခဲ့ဘူးလို့လားမမမြတ်ပဲကျွန်တော်ကိုလက်ထပ်ချင်ခဲ့တာကျွန်တော်ကမမမြတ်ကိုလက်ရောခဲ့ရတာမဟုတ်ဘူးတော်တော်တော်အဲ့ဒါပြောနေတယ်နေရောသဘောတူလို့ချစ်လို့လက်ထပ်ခဲ့ကြတာပဲကျွန်တော်မမမြတ်ကိုမချစ်ဘူးThank you.
ဖြစ်ပါမှဖြစ်ပါစေ။မဖြစ်ပါမှဖြစ်ပါစေ ညီတို့ညီမတို့အခုပြောချင်ရှိတယ်ညီတို့ညီမတို့ကအခုအပေါ်မှာစိတ်နာနေမယ်ဆိုတာအခုသိပါတယ်အခုကိုယ်ချင်းလဲစားပါတယ်အခုဆိုလို့ရှိရင်အချိန်တွေဒီအားလုံးလည်းတည်ငြိမ်စားပြုတ်ပြီဆိုတော့ ဒီအိမ်မှာအခုဆက်ရှိနေဖို့မလိုအပ်တော့ဘူးဆိုတော့အခုနားလဲပါတယ်အခုနောက်ဆုံးပြောခဲ့ချင်တာဖြစ်ခဲ့တဲ့များအရာတွေအားလုံးအတွက်အခုဘက်ကတောင်းပန်ပါတယ်လို့ပဲပြောပြရစီအခုမတတ်ပါနဲ့အောင်အားလုံးမလိုပါဘူး ဟုတ်တယ်ကိုတခုနေပဲအခုတို့ဒီမော်ဒယ်ဆက်ပါပါအဲ့ဒါဒီလိုညီမလေးကိုမသိသေးတာတပည့်ညီမကိုရပါဘယ်လိုလဲကျွန်တော်လိုက်တော့ဒီမလေးမခေါ်တော့ဘူးဘယ်ကောင်းမှမအဲ့ဒီမလေးဘယ်မခွဲနိုင်ဘူးဒီမလေးမခေါ်တော့ဘူး ခင်ဗျားညံတာအကုန်ပဲမမေ့ရဲ့ကိုကကျုပ်တို့ရဲ့ညီမလေးကိုကျုပ်တို့မခွဲနိုင်ဘူးခင်ဗျားအညာအကံကြီးလူစွာကောင်းလုပ်ပြနေတာခင်ဗျားကကျုပ်တို့ရဲ့ရှင်ထဲမှာဘယ်တော့မှမရှိခဲ့တယ်နဲ့ကျုပ်တို့ရဲ့သွေးကျုပ်တို့ရဲ့ညီမလေးကကျုပ်တို့ရဲ့ရှင်ဘက်ထဲမှာရှိနေသေးတယ်ဗျာနင်မကကြောက်ပြပြီတော့ဒီအိမ်ဒီစည်းစိမ်ကိုခင်ဗျားတသက်လုံးနေသွားလို့ရ
င်းစိတ်တွေဘလောက်ထိရှုပ်ထွေးနေမလဲဘလောက်ထိမွန်းကျန်နေမှာတို့နားလဲပါလဲပေါ့ဘာဘွားဘလောက်ပဲစင်ရဲစင်ရဲဘလောက်ပဲစုတ်ပြဲစုတ်ပြဲမဘလောက်ပဲရှုံးကန်ရရှုံးကန်ရအဲ့ရငါတို့ပြဿနာမရှိဘူးကွာဒါပေမဲ့ငါ့ကိုစိတ်ဓာတ်အောက်တန်းကျတဲ့ကောင်းလို့တတ်မှတ်လိုက်တာတည်းစာရင်တော့ဒီသွားတာမှငါတို့ပူပြီးကောင်းသူညီကိုညောင်ရဲ့စိတ်ထဲမှာငါ့ကိုအဲ့လိုကောင်းလို့တတ်မှတ်ထားတာကွာ။ငါဘာတွေပဲလုပ်လို့ငါ့ကိုအကောင်းမြင်ကြမှာမဟုတ်တော့။ငါထင်ပြောရရင်တော့ကွာ။မင်းဖြစ်ချင်တာရတော့အခုချက်ချင်းလက်မြင်ဖြစ်လာမှာမဟုတ်ဘူးကွာ။အချိန်ယူပြီးတော့တည်ဆောက်ရလိမ့်မယ်။ငါတို့မင်းကိုအကြံတစ်ခုပေးချင်ไปไอ้เนี่ยละถ่ายไล่ป่ะนะเนี่ยแหละกว่าอะคู่เราก็ไม่เสร็จแท้ออกดันจ้าได้กองโหลตรุก็ตัดมาท่าล่ะมีเยอะๆตรุก็ตาลุกไล่ล้วยสิงงาเนี่ยตึกขาดิดิตะเปลี่ยนอะแพ้เสร็จโลกูจะมาหมดอูบ่ฮู้เลยวะงาสู้โหล่ะมีเนี่ยปันไอ้ทีไอ้มาอาจารย์อีสั่นนี่ล้วยสิงบางวันเนี่ยแทบไปเปล่าเสียไอ้ผิดลาไหนพี่รอคนเนี่ยดิแทบปูต้องแย่ลาไหนปฏิณาไอ้แทบผิดลาไหนအဲ့လိုပြင်မဲ့တူတူမင်းသမီးလေးတို့လည်းအဆင်ပြေအောင်မင်းပန်းအိတ်နဲ့လက်ထလိုက်တာအကောင်းဆုံးပဲပြီးတော့မင်းတို့အချင်းချင်းကလည်းအစရတန်ရုံးစင်ရှိပြီးသားပဲလေမဟုတ်လေကွာငါဆိုလိုတာမင်းနဲ့ပန်းအိတ်ဒီအိမ်မှာအကြာကြီးဆက်နေလို့ရှိရင်ဘာဝန်ကျင်ကထပ်ပြီးပြောစရာဖြစ်လာမယ်ဟုတ်လေကွာငါဆိုလိုတာမင်းနဲ့ပန်းဒီအိမ်မှာအကြာကြီးဆက်နေလို့ရှိရင်ဘာဝန်ကျင်ကထပ်ပြီးပြောစရာဖြစ်လာမယ်မဟုတ်လေကွာငါဆိုလိုတာမင်းနဲ့ပန်းဒီအိမ်မှာအကြာကြီးဆက်နေလို့ရှိရင်ဘာဝန်ကျင်ကထပ်ပြီးပြောစရာဖြစ်လာမယ逼累了
စားတော့ပြောจะไปจังหวะตัวนำเนี่ยผู้ป่วยเนี่ยอะกูยังน่าสบอะกูเนี่ยเล็ดด้วยพี่แล้วอลุ่นเนี่ยเราจะจ้าวไปแต่แม้ที่เองกูจะข้ามมาไม่ยาวผู้ดีได้พี่รอยามาลีรู้ตัวมีรู้เนี่ยไม่เสร็จไปจังหวะทีนี้เสียงมาพี่มาอะกูขอลาไล่ตาผู้ป่วยเล่นประเดานะตามามาเมียตัวมีจีตุนน่ะเมียปั้นอีผิวเลยถ้าเราเสียอย่างตะเมียบ่ตุนน่ะเมียเน่มากไห้เลยโอเคตุยอ่ะเรามาด่าบาเลยเนาะมาด่าบาอะมาน่ะเมียป่วยมาทีนั้นละด่าจ๋าเลยอ๋อโอเคช่างในรอบต่อชื่อบาบีตะนี้รอบจ๋าได้เฉยมาเว้ยเสียแน่ตุยไปแล้วตลอดผิดตาကိုစုံငါးနှစ်လောက်ရှိပြီထင်ပါတယ်။တော်တော်ကြာနေပြီပဲ။နောက်ဆိုရင်လည်းဒီအိမ်ဝင်ထွက်သွားလာတာ။အားလုံးလည်းမိသားစုလိုသဘောထားလား။အော်ရောက်လာစားနဲ့တခါတမင်းစားတာပါလား။အော်ဟုတ်ရပါတယ်။ဟုတ်ဒီနေ့ကအချိန်လည်းမရဘူးပြီးတော့ဝင်စရာလည်းတခုရှိသေးလို့နောက်တစ်ခါမှပဲလာစားတော့မယ်လေနော်။အော်ဆရာဒါဆိုဖုန်းမပြောင်းတော့မယ်နော်။အရာလည်းပြန်လေးပဲဆရာလည်းပို့ပေးမယ်။ဟုတ်ရပါတယ်ဆရာ။ဖူးပြန်ဒီနားမှာဝင်စရာလေးလည်းရှိသေးလို့ကိုပါသာပဲပြန်လိုက်ပါတော့မယ်။ညီမဖူးဝင်ပြန်မအောင်မယ်ခွင့်ပြုအောင်နော်။ဟုတ်ကဲ့။ဆရာတို့နောက်မှပဲတွေ့မယ်နော်အားစ။ဟုတ်ကဲ့ဆရာ။တမီးချင်းတမီးကအင်စာလေးမလုပ်ရတဲ့ဘူးလား။ကဲတော့လားဆိုလို့ရှိရင်အင်စာတော့လို့ပြေးပြီးလို့ရှင်လိုက်ခဲ့မယ်နော်။ไปเหรอตะบี้ตัวตู่ตั๋วมาสิสกาลีပြောเสียชิลุเอลิตาคุณมาละยะเนาะกูดีสกาโอပြောพูดด้วยအချင်းချင်းစဉ်းစားခဲ့ပါလေအကူမှာရွေးချက်စရာလမ်းလည်းတိတ်မများဆဆမရှိဘူးလေဒီတလန်းကတော့အားလုံးအတွက်လည်းအဆင်ပြေမယ်ထင်လို့ပါအကူအိမ်တော်ထပ်ပြုတ်မယ်လို့စဉ်းစားထားတယ်အဆင်မဟုတ်တယ်အဲ့ဒါဘယ်ဖြစ်ဘူးလို့သဘောရလဲဘယ်ရကောတယ်ဘုရားမိလည်းရှိကိုယ်ဟောအသိဉာဏ်ရှိတဲ့တရားအစဉ်ဖြစ်တာရှိပါ။အမေကျွန်တော်တို့တော့ပြောရမယ်ထင်တယ်။အရင်ပြောပြပါမယ်။ဘိုင်။အခုလိုစဉ်းစားပြီးဆုံးဖြတ်လိုက်တာလေအားလုံး။ဘိုင်ဤအတွက်ပါ။အဲ့ဒါလေးတစ်ခုတော့ไปอีนาเลยเสียจังเ
ไม่ได้อะไรมาจ้าเลยขมย่าน้าเองน่ะปิ้วเฉยๆเฮาขมย่าจะเจ้าต้องมีตาสู่ปะวินเจ้ามาเนี่ยน่ะไม่พอเหี้ยเอาผิดแก่ไปดิขมย่าจะไปจ้าไว้เต็งกันไปดิอะกูเจ้าตัวเองโกดิกกับอภัสเซ็นเลยเหรอมึงขมย่าเจ้าบ่โจ้ซะนี่เปียมีเปียขมย่าเป็นอยู่เลยเจ้าต้องเดินลงเปียเล่าเนี่ยน่ะเลยขมย่าเจ้าบ่เปลี่ยนได้อูล่ะไม่มาตึกหลุดเจินซื่อเลยขนาดเราต่ออู้บ่เปียเช็ดๆเผียงไล่สู่แล้วขมย่าไม่หลุดลงล่ะนี่มาข
ခင်ဗျားတို့ဒီအိမ်ပေါ်မှာကျွန်တော်တင်ကြွေးထားနိုင်မယ်မဲ့ပထွေးရဲ့မိန်းမလုပ်မယ်ဆိုတော့ကျောင်းမရဲ့စီးတဲ့ဥစ္စာပေါ်မှာအခက်သာထိုင်သာနေကျွန်တော်တော့ခွဲမပြုနိုင်ဘူးကြာကိုကကဖြစ်ချင်းချက်တွေထပ်ပြီးနေရလေ။နာကြီးတို့ကအကိုပေါ်မှာဒီထက်ပိုပြီးအထင်လွဲကြအောင်ပဲ။မင်းတို့ဒီရစိတ်ထဲမှာအကိုကိုမကျေတတ်တဲ့စိတ်အခံရှိနေတော့အကိုဘာလို့လို့အကောင်းမြင်ရမှာမဟုတ်ဘူးဆိုတာအကိုနားလဲပါတယ်။ไอ้โหลนี่ไม่เชื่อนะพูดซะเลยกูป่าตะคู่มาลงมาไม่รู้สึกอ่ะไปเจอกันมาไปบาเปียวหมดแล้วเปียวเลยไปสักนิดละเปียวจริงเลยเปียวบาไปเยอะไปถ่ายเลยไปพี่ว่าอะกูบาเปียวจริงเหรอเลยပြောလေဖြစ်ပျက်ခဲ့တဲ့ကိစ္စရဲ့အားလုံးဟာကိုအောင်ဘက်ကစီနာတစ်ခုပါရဲဆိုတာဘယ်အကျိုးမဲ့ယုံပါလဲနောက်ဆုံးကိုအောင်လက်ထပ်တော့မယ်လို့ဆုံးဖြတ်လိုက်တဲ့ကိစ္စတိပေါ့ကျေးဇူးတင်ပါတယ်ပန်းရဲပန်းရဲစကားကိုကြားရတာလေဘောလုံးဝမရှိတော့အောင်မွန်းကျက်နေတဲ့လူတယောက်တည်းတော်တော်လေးကိုတတ်တရာရစီပါတယ်ကိုတကယ်ကြီးစိုးတင်တာပါဓမ္မကိုအောင်ရဲ့ကိုအောင်ရှောက်ဖို့ရွေးချယ်ခဲ့တဲ့လမ်းဟာကိုအောင်ရှောက်ဖို့အခွင့်အရေးမရှိတော့တာအဲအားကြောင့်ရွေးချယ်ခွင့်ရှိရဲ့ပန်းကြီးရပဲဒီလမ်းကိုရှောက်ဖို့ဆုံးဖြတ်ပေးပါပိုင်းလက်ထတော့မယ်ကွာပိုင်းလက်ထတော့မယ်ပိုင်းရဘယ်သူနဲ့လက်ထမှာလဲကြကြောနဲ့တော်ရွေးတငယ်ချင်းသူနမယကိုစီရတယ်ကိုအောင်နဲ့လည်းအိမ်မှာအဝင်ထွက်စမှုမှာပါသူကအမေရှိတော့နေရဘန်းကို propose လုပ်ခဲ့ရပါအခုနောက်ပိုင်းလဲ
तू पहनियो लट्ठा कुंडाऊं ने आ जा बाबी पहन यादा काम नहीं पीते लो कुछ नहीं दिया हुआ है बा तू मीबा याले याची हुआ बाबी तू कुराया इंजीनियर दिया बा केवे कौन बका था तो बहुत उम्मीद से ए वो मियां सो लट्ठा कुंडाऊं ने जी मारे थे तो बहुत दूसरे हम शिवाल पाई है तो आ ये चीज़ शिया लोग ने दिया हुआ है तो रूप योने का अच्छे भी हैं लाभी तो टांग लो जा बाले को हम बका कहाँ कहाँ ना ना ने टेने टेने पिया अकाउंट में सीज़न भी आ गए जीसू डमाए को ตะบี้ตะบี้มาม่าเอ๊ะน้องอยู่ไปตัวพี่ตะบี้มาม่าตู้เอ๋อตู้แกอ่ะบ่ตะบี้ไอ้หนูโดนดีรู้สิฮะมาม่าบ่มีแล้วสิบ่กล้าผิดบ่ตะบี้ดาไปเว้ยสิล่ะ ตะบี้ตะบี้ปล้อเนี่ยเลยตะบี้สิโดด่าแล้วปล้อเนี่ยล่ะด่ากูล่ะแกตะบี้สิล่ะเฮ้ยเดี๋ยวเราเลยกาบอกจะจอดได้
ตารู้กูซอซองไข้หน้าได้กิสาลีเปล่าเสียชื่อลูกขณะลงหน้าท้องไปว่าอู้ก็တော့ตารู้ไอ้เนี่ยมีตาสุลูกขึ้นนี่တော့ดีไอ้กิสายีเนี่ยปัดได้ลูกရှင်บ่ามาสู่ส่งให้ไปอ่ะแม้ตองกูเดียวสิบาดอะกูกูซอซองไข้หน้าได้กิสาก็ตารู้ไอ้อมีดอกเข็มเนี่ยดูป่ายใส่เนี่ยสีสิงองค์อาลง ตารุหมองหนมาต้องหยอกกูอญีอะหมะคว้วไปกูสาจุกไปผิดไปกูซอซองเบิกก็รอดีสาจุกต้องส่องลงมาตะเพชชั้นสีมาตูอารมณ์เล่มมาทูไปบาดนี้ตารุอ่ะดีสาจุกกูผัดฉิบิ๊ดตะบอดูเลยจีนะเดละขันเนี่ยซุโลษิยดีสาจุกกว่ามาเล่มมาทูไล่ตาเนี่ยดีป่ายใส่เนี่ยมาปิสิองค์สาอารมณ์อ่ะตารุเตียวนป่ายใส่ตัวบาดนี้อู้ก็ตองว่าတော့ ဒီလိုပဲနေခဲ့လို့အဆင်ပြေပါပါပြီးတော့အကိုစိတ်တယ်လည်းမရမောကြနေပြီကွာအကိုတီထက်ပို့ပြီးခံနိုင်ရင်ရှိမှာမဟုတ်တော့ဘူးအကိုသွားပြဆိုင်ကြည့်လိုက်ရတော့အကိုဘယ်မှမသွားပါနဲ့တော့ကွာဒီချိန်မှာအရာရာအားလုံးကျွန်တော်တို့နားလေသွားပါပြီမပန်းကြီးဖြူကသူမသွားခင်ကျွန်တော်တို့အားလုံးရှင်းပြခဲ့တယ်ကို အကူကအမေကိုစီးစိမ်ဥစ္စာတွေမှတ်မလို့လက်ထက်ခဲ့တာမဟုတ်ဘူးတဲ့ကျေးဇူးရှင်ကိုကျေးဇူးဆက်တဲ့အနေနဲ့အမေရဲ့စံသားတွေကိုလိုက်လျောပြီးတော့အကူကလက်ထက်ခဲ့တာတဲ့အင်းနေကအကူနဲ့အမေတို့ပြောနေရဲစကားတွေအားလုံးမှတ်ပန်းရှူကြားတယ်အကူရဲ့ဒါမဲ့သူကအခြေအနေတွေအားလုံးငဲခွက်ပြီးတော့ ဘာမှမပြောခဲ့တာအခုသူကဒီအိမ်ကြီးကနေပြီးတော့ထွက်သွားမယ်ဆိုတော့ကြံခဲ့တဲ့လူတွေအားလုံးနာကြီးမှုတွေမုန်းတီးမှုတွေတန်တရားတွေနဲ့မကြံခဲ့စေချင်လို့သူကအားလုံးရှင်းပြပြီးတော့ကျွန်တော်တို့ကိုဖွင့်ပြောခဲ့တယ်အခုကျွန်တော်တို့အရမ်းမှားသွားတယ်အခုရဲ့
အခုစေတနာကိုကျွန်တော်စောကားမိခဲ့တယ်အဲ့ဒါကျွန်တော်တို့တောင်းမှတ်ပါတယ်အခုညီလေးတို့ခွင့်လို့ပေးပါနော်ဘုန်းတော်ကျွန်တော်တို့ခွင့်လို့ပေးပါနော်ကိုမကျေနပ်နိုင်ဘူးဆိုရင်ကျွန်တော်ညီကိုတယောက်လုံးအခုသင်ခေါ်ပြီးတော့တောင်းပန်ပါမယ်ကွယ်။ရှင်ကိုမယုံတောင်းပန်ပါ။အခုအဲ့လိုပုံစံတော့တောင်းပန်ဆရာမလုပ်ပါဘူး။အခုရစီအမန်ဝါညီလေးတို့အခုတို့တည်တယ်ဆိုတာတည်းအခုတည်မျိုးပြီကွာ။အခုအဲ့လိုလူမျိုးတရားမဟုတ်ခဲ့ဘူးဆိုတာပေါ့။ညီလေးတို့တကယ်ဓာတ်တယ်ဆိုရင်ညီလေးတို့တကယ်တိတယ်ဆိုရင်ချိန်တော့ပါကွာရပြီအခုတော့ဘာမှမလုပ်ဘူးအခုတော့ညီကိုတွေပြောရှိခဲ့တဲ့ဆက်နေကြပါဘူးအခုလည်းမပြောတော့ဘူးတော့ကြည့်အခုတကယ်ပြောတာနော်ဒီမှာလေးသာကွာ Ha ha ha!